အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ညမှာပြောမယ့်အကြောင်းတရားကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပေါ့နော်ဒီတရားမဝင်အာဏာသိမ်းပြီးတဲ့အချိန်ကနေစပြီးတော့မှကျွန်တော်တို့တွေ့ရတဲ့မတင်ကားတဲ့ကိစ္စတခုရှိတယ်အဲ့ဒီကိစ္စတခုကိုကျွန်တော်တို့ဒီညမှာတခါလဲပြောသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါတော့ဗာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်မြေကြီးတွေအင်မတန်ရောင်းနေပါတယ်အိမ်ချမ်းမြေတွေအင်မတန်ရောင်းနေပါတယ်ကဲဘာကြောင့်ဒါတွေကိုရောင်းနေရတယ်လဲဆိုတဲ့ကိစ္စအင်းပတ်သက်ပြီးကျွန်တော်တို့ဒါပြောသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီ online မှာပေါ့နော်မြေကြီးတွေမြေအိမ်ရာတွေအားလုံးကျွန်တော်အတိပေးချင်တာတကူကဗာလဲဆိုလို့ရှိရင်ဒီကျွန်တော်တို့မလွတ်ကင်းတဲ့ဟာတွေဆိုလို့ရှိရင်လောကမဝင်မိပါစေနဲ့နော်ပြည်သူကဒါသိရမယ်ဒီမြေကြီးကိစ္စတွေဘဲကဒီမြေကြီးဒီဒါလွတ်ကင်းတဲ့ဟာတွေလားမလို့ကင်းတဲ့ဟာလေလားဆိုတော့အဲ့ဒါကိုကျွန်တော်သိရမယ်အခုနောက်ပိုင်းမှာတောင်ကြီးတို့ကလောတို့နောက်ပြင်ဦးလွင်တို့အဲ့ဒီဘက်ဒီမှာဆိုလို့ရှင်ဒါမြေကွက်တွေမြေကွက်တွေတော်တော်များများဒါကျွန်တော်တို့ရောင်းလာကြတာကိုတွေ့ရတယ်အဲ့တော့မြေကွက်ရောင်းလာတဲ့အခါမှာဒီမြေကွက်တွေဘယ်ကနေဖြစ်လာတာလဲဘာတွေလဲဆိုတော့ကျွန်တော်ဒါသတိထားပေးပါเนาะအဲ့တော့ဒီအချမ်းဘတ်စစ်ကောင်စီတွေဒီအာဏာသိမ်းပြီးတဲ့အချိန်ကနေစပြီးတော့မြန်မာနိုင်ငံကိုစနစ်တကျနဲ့အုပ်ချုပ်တယ်ဆိုတဲ့အပိုင်းကိုမတွေ့ရပါဘူးမြန်မာနိုင်ငံမှာဆိုလို့ချင်းဒီအကြမ်းမဲ့စစ်ကောင်စီကဘောင်းတရလဲဆိုလို့ချင်းဒီမြေကြီးတွေကိုဘယ်လိုမျိုးဒါဘယ်လိုရောင်းစားရမလဲဘယ်လိုလောရမလဲဆိုတဲ့အစိတ်အပိုင်းတွေကိုပဲဒါကျွန်တော်တွေ့ရပါတယ်နော်အဲ့တော့အကြမ်းမဲ့စစ်ကောင်စီကမြန်မာနိုင်ငံမှာသူအုပ်ချုပ်နိုင်နေတာမဟုတ်ဘူးအဲ့တော့တော်တော်များများလဲဒီမြေကြီးတွေမြေပွက်တွေနောက်သူတို့နဲ့ပတ်သက်တဲ့အိမ်ချမ်းမြေတွေဒီအားတွေအားလုံးကိုရောင်းလာတဲ့လက္ခဏာတွေကိုဒါကျွန်တော်တို့ကြည့်ချင်းအားပြည့်ဒီအကြမ်းမဲ့စစ်ကောင်စီတွေကသူတို့ကပြေးဖို့အတွက်ကိုပတ်စံစုထားပါတယ်အဲ့တော့ပြေးဖို့အတွက်ကိုဗာလဲပတ်စံစုတယ်ပြေးဖို့အတွက်ကိုငွေကြေးစုထားတယ်အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေတော်တော်များများမြန်မာနိုင်ငံမှာသူတို့တွေကနေမှာမဟုတ်ပါဘူးเนาะဒီအကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေမြန်မာနိုင်ငံမှာဘလို့မှနေလို့မရတော့နေဖို့အတွက်ကိုလည်းပြည်သူလူထုကနေခွင့်ကိုမပေးတော့တာအဲ့ဒါကျွန်တော်တို့ကပုံသေးနီးသတ်မှတ်ထားမယ်အကြမ်းမဲ့စစ်ကောင်စီတွေဒီဘူချုပ်တွေနော်ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းတဲ့သူတွေအားလုံးကိုမြန်မာပြည်သူလူထုကမြန်မာနိုင်ငံမြေကြီးမှာလုံးဝနေခွင့်မပေးဘူးမပေးတော့ဘူးပေးကိုမပေးတာဗျာအခုဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့ကအခုဆိုလို့ချင်းဒီမျိုးတွေရွာတွေဒေသတွေမှာကျွန်တော်တို့အခုပြူစောတီးဆိုလို့ချင်းမျိုးတုံးပြီနော်မိဘပြည်သူများပြူစောတီးဆိုတာဗာလဲမြန်မာနိုင်ငံမှာမျိုးတုံးပြီမျိုးကိုတုံးသွားတာအရင်တော့ဆိုလို့ချင်းဒီလူတော်နေဆာပြူစောတိဆိုတဲ့ဟာတွေကခေါင်းနေအရင်အញ្ញန်းထောင်နေပြီးလို့ရှိရင်ပြူစောတိဆိုတဲ့ဟာတွေကလှုပ်ချင်တိုင်းလှုပ်မယ်တက်ချင်တိုင်းတက်မယ်ဖျက်ချင်တိုင်းဖျက်မယ်ဆိုတဲ့အကောင့်နေအဲ့တော့ပြူစောတိဆိုတဲ့အကောင့်နေကအခုနောက်ပိုင်းမှာမြို့တုံးသွားပြီမြို့တုံးသွားပြီအဲ့တော့သူအခုဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီတွေကဘာထပ်လုပ်လဲဆိုလို့ရှိရင်သွေးတောင်နီဆိုတဲ့အဖွဲ့တွေသူတို့ကထပ်ဖွဲ့ပြန်တယ်အဲ့တော့သွေးတောင်နီဆိုတဲ့အဖွဲ့တွေကိုထပ်ဖွဲ့တဲ့အခါကျတော့အဲ့သွေးတောင်နီအဖွဲ့တွေဆိုတာကလည်းသူတို့ဘာသာသူတို့အမည်တွေအမျိုးမျိုးပြန်ပြီးတာပဲနော်သူကသူတို့အမိတွေအမျိုးမျိုးလှဲ့ပတ်ပြီးပေးပြီးတော့မှပြည်သူလူထုကိုဖျဲချောက်နေတာပဲဒါပေမဲ့ပြည်သူလူထုဖျဲချောက်တော့ညာလည်းပဲဒီအကြမ်းမဆစ်ကောင်စီတွေဒီဗိုလ်ချုပ်တွေတိုင်းမှုတွေဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းတဲ့ဟာတွေဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးအာဏာပူးပေါင်းပြီးတော့မှတိုင်းတဲ့ကောင်တွေအားလုံးကိုမြန်မာနိုင်ငံမှာပြည်သူလူထုကနေခွင့်မပေးတော့ဘူးအဲ့ဒါနံပါတ်၁ချက်နော်အဲ့တော့သူတို့တွေကဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းပြီးအာဏာသိမ်းတဲ့ကောင်တွေကအကင်းပါတယ်သူတို့တွေနဲ့ပတ်သက်တဲ့ပြည်ဦးလွင်မှာရှိနေတဲ့အိမ်ချမ်းမြေတွေကိုတခါလဲရောင်းခံလိုက်တယ်အဲ့တော့သိမ်း1000တန်တဲ့ဟာတွေကိုသိမ်း4000နဲ့တောင်းရောင်းလိုက်တယ်သိမ်း8000လောက်တန်တဲ့ဟာတွေကိုသိမ်း3000လောက်နဲ့ရောင်းချပြီးတော့မှသူတို့တွေကအဲ့ဒီငွေကိုရသမျှသူတို့တွေကနေဘာလို့လဲဆိုလို့ရှိရင်ပြန်ပြီးတော့မှငွေဖုံနေကြတယ်အဲ့ဒီအစိတ်အပိုင်းတွေကိုသူတို့တွေကလှုပ်ထားကြတယ်ပြောမယ်ဆိုလို့ရှိရင်တော့သူတို့ရဲ့လက်ထဲမှာဗျာအပွင့်လို့ဆိုပြောဆိုလို့ရှိရင်ဒေါ်လာဆောင်နေပေါ့ဒေါ်လာဆောင်ထားကြတယ်ဘာဖြစ်လို့လဲမြန်မာနိုင်ငံမှာပြည်သူလူထုတီလုံးဝပေးမနေတော့ဘူးဆိုတာတို့သိတာကဲပြည်သူလူထုကမမေ့ဘူးလေပြည်သူလူထုကမမေ့ဘူးကဲဟိုတည့်တုန်းကအောင်မင်းကသူကငါတို့တဲ့ရန်ကုန်တိုင်းကိုငါတို့ရပြီပေါ့ဗျာငါတို့ကရန်ကုန်တိုင်းကိုငါတို့အုပ်ချုပ်နိုင်နေတယ်โอเคရန်ကုန်တိုင်းမှာဘာတွေဖြစ်နေတယ်လဲဒီနေ့ဆိုလို့ရှိရင်ကျန်းကျန်ရေးဖွံ့ဖြိုးရေးအတင်းဘက်ကကောင်းနေမကြောက်ဘူးလားနော်အဲ့တော့ပြူစောတိဆိုတဲ့ကောင်တွေဆိုလို့ရှိရင်ခေါင်းမထောင်နိုင်တဲ့အပြင်ကိုကြန့်ခိုင်နေတဲ့ဖုံပြွေးအတင်းရကောင်တွေလည်းရန်ကုန်မှာခေါင်းထောင်လို့မရတော့တဲ့အဆင့်ကိုရောက်နေတယ်။ဟုတ်ပြီလား။အဲ့တော့ခေါင်းထောင်လို့မရတော့တဲ့အဆင့်တွေကိုသူတို့ရောက်နေကြတယ်။နောက်ပြီးမှသူတို့တွေဒီဆုံးရှုံးမှုတွေနဲ့ရင်ဆိုင်နေရတယ်။နောက်ပြီးမှဒီအချမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေပြူစောတိဆိုတာတွေကရန်ကုန်မှာကောမန္တလေးမှာကောနေပြည်တော်မှာကောအနေနဲ့အရေးရမှာကောအကုန်လုံးကဘာဖြစ်လဲ။မျိုးတုံးနေလာတယ်။ကျွန်တော်တော့အဲ့လိုပဲပြောမယ်မျိုးတုံးလာတယ်။
မျိုးတုံးလာလဲဆိုတဲ့ခါမှာသူတို့တွေရဲ့ယတိချက်နဲ့ဥတီချက်ကငါတို့ဒီတိုင်းဆက်သွားနေလို့ရှိရင်ငါတို့ကြဆုံးမှာပဲငါတို့တိမ်မှာပဲဆိုပြီးမှဖြစ်လာတယ်။အဲ့တော့အဲ့လိုမျိုးအခြေအနေတွေကိုမြင်လာတဲ့ဒီအကြမ်းတ်စစ်ကောင်စီကဘာဆက်လုပ်တယ်လဲဆိုလို့ရှိရင်ဘာဆက်လုပ်တယ်လဲဆိုလို့ရှိရင်တွေးတောက်နေဆိုတဲ့အဖွဲ့ကိုပြန်ဖွဲ့တယ်။အဲ့တွေးတောက်နေအဖွဲ့ကလည်းခင်ဗျားတို့တွားပြီးတော့မှဟိုကတွားပြီးတော့မှအဆိုင်ပြည်သူလူထုအုံနောက်ထဲမှာတွားမထဲနဲ့အဲ့ဒါတွေအားလုံးကလည်းပြူစောထီးကိုတွေးတောက်နေဆိုပြီးတော့မှအယောင်ပြောင်းလိုက်တာပဲဒါပဲ။အဒီပုတ်ထဲကဒီပဲတွေပဲအတန်ခိုင်ကြီးကကြံခိုင်ရပြူစောတီပဲပြူစောတီကကြံခိုင်ပဲเนาะပြူစောတီကသွေးတောက်နေအဖွဲပဲဒါပဲအဲ့တော့ဒီပုတ်ထဲကဒီပဲတွေပဲနောက်ဆုံးပြောရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာနိုင်ငံကြီးစားသမားအဖွဲလို့ခေါ်တယ်။ဘာလဲနိုင်ငံကြီးစားသမားအဖွဲအဲ့ဒီနိုင်ငံကြီးစားသမားအဖွဲကိုအကြမ်းတ်စစ်ကောင်စီကခေါ်ထားတာခိုင်းထားတာလှုပ်ထားတာပြီးတော့သူတို့အကြမ်းတ်စစ်ကောင်စီကပြောတဲ့အခါမှာမင်းတို့နိုင်ငံကြီးမှာအယောအဆရှိသလားအကြမ်းတ်စစ်ကောင်စီမင်းအောင်လှိုင်ကအယောအဆတိတ်ကြိုက်တာအကြမ်းတ်စစ်ကောင်စီရဲ့ဘေးနားမှာရှိနေတဲ့ PA တယောက်ကလည်းအယောစားအရန်ကြိုက်တယ်။အယောစားအရန်ကြိုက်တယ်။အဲ့ဒီစကားကိုကျွန်တော်ဒီမှာတစ်ခါလေးထည့်ပြောတော့မယ်နော်။မင်းအောင်လှိုင်နဲ့ဘာညာဘာညာနှစ်ပေါင်းများစွာဖြစ်ခဲ့တဲ့တယောက်ကလည်းအယောစားအရန်ကြိုက်တယ်။အဲ့တော့အကြမ်းတ်စစ်ကောင်စီအဖွဲ့ကသူတို့နဲ့တွေ့တဲ့လူတွေအားလုံးကိုလာပြီးတော့မှဇပွဲမှာထိုင်ပြီးစကားပြောပြီးဆိုလို့ရှိရင်ဘာစကားအရင်ပြောလဲဆိုလို့ရှိရင်အယောစားရှိသလား။အယောစားရှိရင်လုံးမယ်။ Okay အဲ့လိုမျိုးနဲ့ပြောတာ။အယောစားရှိသလားဆိုတာကမင်းတို့ဓာပေးလိုက်လို့ရှင်မင်းဒီကိစ္စလုတ်ပေးနိုင်သလားဆိုတဲ့ကိစ္စမျိုးလေးအယောအစားနဲ့တော့တာပေါ့နော်အဲ့ဒါမျိုးအဲ့တော့ပြည်ထောင်စုလုပ်ငန်းပေါင်းများများစွာကိုလုံစားခဲ့တဲ့ဒီအကြမ်းတ်စစ်ကောင်စီကတော့ပြည်ထောင်စုလိုမျိုးစိတ်ဓာတ်နဲ့ပဲနိုင်ငံကြီးမှလည်းနိုင်ငံကြီးကြီးစားသမားတွေကိုအယောအစားနဲ့တော့တယ်အယောအစားနဲ့တော့တယ်ဆိုတဲ့အခါမှာကျန်းကျန်ကြီးနဲ့ဖုံမျိုးကြီးအတင်းကလည်းဒါအယောအစားသမားတွေပဲနိုင်ငံကြီးသမားအစ်မဟုတ်ဘူးနော်ဒါကျွန်တော်တို့ကဘာဆိုလူငယ်တွေကတစ်ဖက်ကလူဦးတော်လှန်ရေးကိုပါဝင်နေတပတ်ကလည်းဒီနွေဥတော်လန်ယူကိုဘာလုပ်နေတယ်လဲဆိုလို့ရှိရင်နီးစနစ်တကြနဲ့သူတေသနာသူတေတီပြန်လောက်တာပေါ့နော်အဲနိုင်ငံကြီးဆိုလို့ရှိရင်ဟောဆိုတာနိုင်ငံကြီးသမားတိုင်းကိုမယုံတော့ဘူးအဲသူတေနိုင်ငံကြီးမှာနိုင်ငံကြီးကြီးစားသမားလားနိုင်ငံကြီးကြီးစားသမားဆိုလို့ရှိရင်ငွေပေါက်လိုက်လို့ရှိရင်တခါတည်းအဲ့ကောင်ကသွားပြီးနိုင်ငံကြီးသမားအစ်စ်ကြတော့ပြည်သူကြွေးတဲ့ထမင်းနဲ့နိုင်ငံကြီးခီးဆက်တာသိရမလားနိုင်ငံကြီးသမားအစ်စ်ကအာပြည်သူလူထုပြောအတော့ရှင်ဖွင့်တယ်ပြည်သူလူထုများခင်ဗျာကျွန်တော်တို့ဒီနေ့ကတော့ဒါကျွန်တော်တို့ဒါတာမရှိတော့ပါဘူးဒါတာလိုအပ်ပါတယ်စီလိုတယ်စီလိုတယ်စားလိုတယ်နော်သုံးစရာပတ်စံလိုတယ်ပြည်သူလူထုပြောပြတယ်နိုင်ငံကြီးအလုံးလုံးနေတဲ့လူတွေရိုးရိုးသားသားရှင်ဖွင့်တဲ့လူတွေအားလုံးကိုပြည်သူလူထုကစီလိုလဲပေးတာပဲစံလိုလဲပေးတာပဲငွေကြီးမဖို့လိုလဲပေးတာပဲနောက်ဆုံးပြည်သူလူထုကဘလောက်တောင်ယူဆိုင်လဲဆိုလို့ရှင်ကွင်းရစားပေးတယ်ဒါကျွန်တော်အပူမပြောဘူးနိုင်ငံကြီးတမားတွေတကယ်တော်လီတောင်တွေထဲမှာရောက်နေတဲ့သူတွေအားလုံးအတွက်ကျွန်တော်တို့ဒီဘက်ကနေပြီးတော့မှကွင်းရနေရစာယာပေးတာပလက်ချောင်ကြော်တွေရစာလှုပ်ပေးတာစံနေရစာမမားစာစောင်းရစာအကုန်လှုပ်ပေးရခင်ဗျာဘာပူစရာမလိုဘူးအဲ့လောက်ဒီအောင်ကိုအသေးစိတ်လှုပ်ပေးတာဗျာအဲ့တော့ပြည်သူလူထုနိုင်ငံရေးသမားအစ်စ်တွေကိုနိုင်ငံရေးသမားအစ်စ်တွေကိုပြည်သူလူထုကထမင်းကျွေးတယ်နိုင်ငံရေးကြီးစားသမားတွေကိုကြတော့အကြမ်းတ်စစ်ကောင်စီကစီခိုင်းတယ်အကြမ်းတ်စစ်ကောင်စီကစီခိုင်းတယ်အဲ့တော့မြန်မာနိုင်ငံမှာနိုင်ငံရေးသမားနဲ့နိုင်ငံကြီးကြီးစားသမားဆိုတာရှိတယ်အဲ့တော့အခုကျွန်တော်တို့ကဒီအကြမ်းတ်စစ်ကောင်စီခေါ်ခိုင်းတဲ့ကောင်တွေမိုးဟိန်တို့နောက်ပြီးမှအောင်မင်းတို့ဒီအုပ်စုတွေဒီအုပ်စုတွေရှိတယ်ကိုချယ်လေးတို့အုပ်စုတွေအားလုံးရှိပဲအဲ့ဒါတွေအားလုံးကနိုင်ငံကြီးကြီးစားသမားအဲ့တော့ဒီနိုင်ငံကြီးကြီးစားသမားတွေကသူတို့ကဘာပြောလဲဆိုလို့ရှိရင်မင်းအောင်လှိုင်အကြိုက်ရန်ကုန်တိုင်းကိုငါတို့တင်တာမြည်ကကျွန်တော်နဲ့ခုတစ်ခုတစ်ခုဟိုတညပြောတော့မှပဲသူပြောသွားတာเนาะရန်ကုန်တိုင်းကိုတဲ့အောင်မင်းကပြောသွားတယ်ငါတို့တင်တာမြည်ကโอเคဒီနေ့ဘာဖြစ်လဲရန်ကုန်တိုင်းမှာ19ချက်19ချက်တမပလိုက်တယ်19ချက်ကစ်ပလိုက်တယ်ကဲရန်ကုန်တိုင်းကိုတင်းနိုင်နေပြီဆိုတဲ့လက္ခဏာတွေရန်ကုန်တိုင်းမှာပြူစောတိတွေအတန်အောင်မထွက်ရဘူးကြောက်ရန်ကုန်တိုင်းမှာဗာလဲပြူစောတိတွေအတန်အောင်မပြေးရဘူးကြောက်ရန်ကုန်တိုင်းမှာပြူစောတိတွေအတန်ထွက်ရလားရန်ကုန်တိုင်းမှာကြန့်ခိုင်ငါးတိကြန့်ခိုင်နဲ့ဖွံ့ဖြိုးရေးအတင်းရပါဆိုပြီးတော့မှအတန်ထွက်ရလားထွက်ရလားလို့ရက်ကုတ်တိတွေမှာလေငါဒီကြံကြင်ရဖွံ့ဖြိုးရအတင်းရပါကွာငါဒီပြူစောထီးပါကွာဆိုပြီးမှအဲ့လိုကြွေးကြော်ရတဲ့ကောင်တွေရှိသေးလားတိတ်သွားတယ်မရှိတော့ကြောက်လန့်ကဲနောက်ပြမအနေနဲ့အရရမှာကပြူစောထီးတွေအတန်ထွက်ရသေးလားမထွက်ရတော့ကဲမိုင်းကဲဟိုဟာတို့ကကြတော့အတန်နေထွက်လာကြတယ်တွေးတောက်နီးရဲ့တွေးတောက်နီးတွေးတောက်နီးဆိုတာ ਨੇ ဒါအယောင်ပြောင်းထားတာပဲလေပြူစောတီ
နာမည်နဲ့လှူစားတော့မရတော့တော့တွေးတောင်းကြီးဆိုတဲ့ဟာကိုသူတို့ထက်လုပ်တယ်လေအဲ့တော့မင်းတို့အုပ်စုကဒီပုတ်ကဒီပဲပဲဒီပဲကဒီပုတ်ပဲအဲ့ဒီပုတ်ကနဲ့ဒီပဲနဲ့ဒီလိုသွားတဲ့ဟာတွေကြီးပဲဖြစ်နေတဲ့အတွက်ကြောင့်ပြီးတော့လည်းတောက်တောက်ကြည့်နေတဲ့အတွက်ကြောင့်နောက်ဆုံးပြောပြမယ်အကြမ်းတ်စစ်ကောင်စီအာဏာသိမ်းတာကသူ့မှာအချိန်အကန့်အသတ်ပဲရှိတယ်ဘာကြောင့်လဲဆိုတော့ဘယ်သူနာတာလဲဆိုလို့ရှိရင်သူတို့စစ်သားတွေနာတာလေစစ်သားတွေကတိုက်ပွဲသွားတယ်မုတ်ဆိုးမတွေများလာတယ်တိုက်ပွဲသွားတယ်မုတ်ဆိုးမတွေများလာတယ်သူတို့ယောက်ျားတွေပါမလာတော့သူတို့ယောက်ျားတွေရှိတဲ့အနေပြတ်မလာတော့အဲ့လိုမျိုးတွေများလာတဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီရဲ့လွင်မာတော့အာဏာသိမ်းမှုကိုတပ်တွင်းရလူတွေအားလုံးကသဘောပေါက်ပြီးသားဒီတိုင်းဆက်လွတ်ထားမယ်ဆိုလို့ရှိရင်စစ်သားမရနေသည်ပဲစစ်သားမရနေသည်ပဲမုတ်ဆိုးမဖြစ်ပါနဲ့အဲ့တော့သူတို့တပ်တွင်းထဲမှာလည်းလိန်လို့မရတော့တဲ့အနေထားမျိုးတွေလာတော့လာဖြစ်နေပြီပေါ့နော်လိန်လို့မရတော့ချော့ပြီးတော့မှလည်းရှည်တန်းကိုလွတ်မယ်ဆိုလို့ရှိရင်လေဘလူးမအဆင်မပြေတော့ချော့ပြီးတော့မှရှည်တန်းလွတ်မယ်ဆိုလို့ရှိရင်ရမလားဒီလိုပုံစံမျိုးတွေနဲ့ပဲသွားပါကွာမင်းတို့သွားတိုက်ပါကွာဆိုတော့ကဲသူတို့အထက်မှာရှိနေတဲ့နိုင်ငံကြီးကြီးစားသမားတွေမိုးဟိန်တို့အောင်မင်းတို့သူတို့ရှည်တန်းလွတ်လေအဲ့လိုမျိုးလူတွေကရှည်တန်းမသွားရုံတခါတည်းအကြမ်းတ်စစ်ကောင်စီပေးတဲ့ပတ်စံတွေကိုအိတ်ကတဲ့ထက်အကြမ်းတ်စစ်ကောင်စီတွေဘက်ကနေစပွန်ဆာပေးတဲ့တိုက်ခန်းတွေမှာနေအကြမ်းတ်စစ်ကောင်စီတွေလှုပ်ခိုင်းတဲ့ project တွေကိုလှုပ်မိုးခင်းတို့အောင်မင်းတို့เนาะကျန်တဲ့သူတွေရှိပါသေးတယ်အများကြီးအဲ့တော့သူတို့တွေကအဲ့ဒီအတိုင်းပဲနေကြတယ်စစ်သားတွေကတော့အောက်မှာသူတို့ရဲ့လွဲမသောအယူဝါဒเนาะလွဲမသောအယူဝါဒတွေရဲ့အောက်မှာဘာတွေဖြစ်နေတယ်လဲဆိုလို့ရှိရင်အဲ့ဒီလွဲမသောအယူဝါဒတွေရဲ့အောက်မှာဘဝတွေမှာသူတို့တွေရဲ့ဘဝတွေမှာရှင်းတန်နေရတယ်။လွဲမာသောအယူဝါဒတွေရဲ့အောက်ဒီမှာရှင်းတန်နေရတယ်။ဟုတ်ပြီလား။လွဲမာသောအယူဝါဒလွဲမာသောအတွေးခေါ်လွဲမာသောခံယူချက်တွေနဲ့သူတို့တွေကရှင်းတန်နေရတယ်။နော်။ဟုတ်ပြီလား။အဲ့တော့လွဲမာသောအယူဝါဒတွေအောက်ပါရှင်းတန်နေရတယ်။အဲ့တော့ငါတို့ကဒါကိုပြောတဲ့အခါမှာမင်းတို့မိုးဟိန်တို့မင်းတို့အောင်မင်းတို့မင်းတို့ပြောခဲ့တဲ့စကားလုံးတွေကြောင့်ပြည်သူဘာမှမဖြစ်သွားဘူးဖြစ်သွားတာဘာလို့ဖြစ်သွားလဲမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေပဲတည်တာစစ်သားတွေပဲတည်တာမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ပြူစောတီးတွေပဲတည်တာမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကြက်ခိုင်နဲ့ဖုန်ပြွေးအတင်းအကောင်တွေပဲတည်တာအဲ့တော့ဒီအုပ်စုတွေဒီအဖွဲ့တွေကြီးပဲတည်တာဗျာကြားလားဒီအုပ်စုဒီအဖွဲ့တွေပဲတည်တာငါတို့မိသားစုအတွက်မပူနဲ့ငါတို့မိသားစုကနိုင်ငံတော်အတွက်အကုန်လုံးပေးဆက်ပြီးသားအဲ့တော့ဖာပေါက်ပေးဆက်ပြီးသားငါတို့မိသားစုအတွက်ကိုမပူနဲ့ငါတို့ကနိုင်ငံတော်အတွက်အဲ့တော့ဖာပေါက်အကုန်လုံးပေးဆက်ပြီးသားကြားလားမျက်စိတစ်ဖက်ကနိုင်ငံမှာငါတို့နေနေတာမဟုတ်ဘူးမျက်လုံးတစ်ဖက်ကနိုင်ငံမှာငါတို့နေနေတာမဟုတ်ဘူးလက်ဒူလက်အားတွေအုပ်ချုပ်တဲ့နိုင်ငံမှာငါတို့နေနေတာမဟုတ်ဘူးနားလေလားအတွေးခေါ်မရှိတဲ့အတွေးခေါ်မရှိတဲ့ခေါင်းဆောင်မှုတွေရဲ့အောက်မှာငါတို့နေနေတာမဟုတ်ဘူးနိုင်ငံကိုနိုင်ငံအတိုင်းမြင်တဲ့နိုင်ငံမှာငါတို့နေတယ်ခေတ်နဲ့အညီဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံမှာငါတို့နေတယ်ကမ္ဘာကြီးနဲ့ရင်မောင်းတန်းတဲ့နိုင်ငံမှာငါတို့နေတယ်ကြားလားမကြားလို့ရှိရင်ငါလိုက်ကိုနှစ်ခါပြန်ကြည့်ခင်းနဲ့အညီဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံမှာငါတို့နေတယ်လူသားဆန်တဲ့နိုင်ငံမှာငါတို့နေတယ်လူကျင့်ဝင်တိတ်ခါလေးနဲ့ညီညွတ်တဲ့နိုင်ငံမှာငါတို့မိသားစုနေတယ်ကြားလားဘာစောက်ညံမှမရှိတဲ့အကြမ်းတ်စစ်ကောင်စီရဲ့လက်အောက်မှာငါတို့မရှိဘူးငါတို့အတွေးခေါ်ရင်လည်းမရှိဘူးငါတို့မိသားစုရင်လည်းမရှိဘူးငါတို့အုံနောက်တွေလည်းမရှိဘူးကြားလားလူသားဆန်တဲ့နိုင်ငံမှာငါတို့နေနေဘူးလားမင်းတို့အကြမ်းတ်စစ်ကောင်စီအတိုင်းဝမ်းအကောင်နေအဲ့လိုမျိုးနိုင်ငံမှာနေဘူးလားကမ္ဘာကြီးနဲ့ရင်မောင်းတမ်းပြီးဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံရဲ့အရသာမှာမင်းတို့နေဘူးလားနေဘူးလားလို့နေဘူးလားခင်မီဖွံ့ဖြိုးတိုးတက်တော့ကမ္ဘာကြီးနဲ့ရင်မောင်းတမ်းတဲ့နိုင်ငံကြီးရဲ့အရသာကိုမင်းတို့ခံစားဘူးလားခံစားဘူးလားခံစားဘူးလားဘယ်မှာလဲမင်းတို့အကြမ်းတ်စစ်ကောင်စီအာဏာသိမ်းနိုင်တာပြလေဘယ်မှာလဲမင်းတို့အကြမ်းတ်စစ်ကောင်စီမင်းအောင်လဲအာဏာသိမ်းနိုင်တာပြစမ်းမနည်းနည်းလေးပြနည်းနည်းလေးပြအ
เนเนลิจาอานาโรไม่ตีนั่นหูเองไล่ยาวเมดีเองไล่ยาวเมหูมีกวนไล่ยาวเมหูอายาวเมดีอายาวเมอะไรอานาตีน่ะเองน่ะอานาตีน่ะนะปีดูบันปีสี่ไล่ยาวซานี่ละยี่มานั่งก็มาหูอันนี้ไล่ยาวซานเลยดีอันนี้ไล่ยาวซานเลยหูอันนี้ไล่ยาวซานเลยเนี่ยมิโนะจะมาสิกองเสียไหนงาอุชุนี่ยังไม่บูมมิโนะจะมาสิกองเสียไหนงาอุชุนี่ยังไม่บูมใช่บีโร่อันไหนไล่เจนอันไหนไล่เจนบูจ้าสู้มือปีดูรู้ดูเซ็งคอปีดูรู้ดูเซ็งคอได้ก่อนหนึ่งมาเดี๋ยวอากงลงมิโนะจ้าเชื่อมาไหมปีดูอ่ะพี่อันเนี่ยดูเลยอากงไหวตัวมามิโนะอากงไหวเชื่อมาอากงไงไลฟ์มาลาบอยู่นี่เนี่ยดูเลยไงไลฟ์มาลาบอยู่มาเช่นเดียวนี่เด็กก่อนหนึ่งก็ไม่นี่เด็กก่อนหนึ่งอ่ะแล้วสี่เรื่องมาตัวนี้เด็กสุดท้ายมิโนะเย่สกายอยู่น้ำมันเท่านั้นอากงลงสี่เรื่องตัวลงสี่แล้วนั่นดีอาลงกู PDF ที่อยู่ตัวอัตโนมัติแล้วนั่นดีอาลง PDF กูอัตโนมัติอาตาเดจีเนี่ยตัวปีโรมันปีมาเว้ยถ้าจ้องเลยอัลลาฮ์แต่อัตมิชินอุลีอัลลาฮ์แต่อัตมิชินอัลลาฮ์แต่เลยอัติมิขันอุลีมิโนอาจารย์มาสิกองสิเลียนบีสี่เรื่องนี้กูปูเกล่าโตบิลีกว่าโตบิลีกว่าอัลลาฮ์แต่จีมีสี่เรื่องตัวอภิรมาเมโนเมียวไลโนสูเวโนจารอสีเรื่องมาตัวอู้อาชีพการลูกศิษย์เมียวไลยาสตนาสูลูกศิษย์จู่ๆไล่เช่นเอาเนี่ยมาเวนเอเช่นเนี่ยสูเวนแล้วตุ้มเอี่ยมมาเนี่ยยาสตนาสูเวนเอเช่นเนี่ยเช่นเอาเนี่ยเวนเอเช่นเนี่ยเวนเอเช่นเนี่ยมาเวนเอเด็กกว่าเอาเช่นมาสิ่งนี้เลยเสตารีสีนั้นตัวนี้เลยเสตารีดีเลยตัวเล่นยาเช่นการลูกศิษย์ตัวเมียมาเนี่ยตัวเอเช่นเนี่ยกว่าตัวตาตุ้มีเนี่ยตัวเอเช่นเนี่ยกว่าตัวมวยทาร์เรกลีเนี่ยตัวอุ้มกวยตายมุกยันเอเช่นเนี่ยกว่ามิโนเลียบิโรมามิโนอาจารย์มาสิกองสิเอพอดีเลียก็จิบิโรมายอมมาบิโรมาสีดังกูปูเกลียาลีอาลงโมเฮโนเอาเมโนเย่ไซวารีกูโตบิโรมาอัตวิคอรีพิสิเกลียาลีอาลงมิโนตัดตัวเนี่ยมาโกลงอันเล่มขันเอาเล่มขันเอาแต่นี่จบไปประตูเรียนมอสุมาเพียตัวเดียวประตูเรียนมอสุมาเพียตัวเลยปีดูการอ่ะปีดูอัตตาโอเอ็นซีเซงกูลาบิโรที่ขันเนี่ยตัวมันทำยังกูปีดูว่าอัปยากูต้นละเมตต้นละเมตไต่ทุกตัวเมตปีดูลูดูเย่อัตตาโอเองกูที่ใครเอาโหลดได้ลูดูอารมณ์กูรอ PDF ที่อ่านเราก็ลงมินุกูสวยมาเว้ยฮอบบี้ละมินุกแต่ซ่าสิเล่าเบี้ยมาเว้ยทำยังไงเลยปีดูว่าดีจริงมาแล้วนั่นสีตัววิแล้วนั่นสีตัววิปีดูว่าสีเย่เดียหาเนี่ยกูมินุกสวยมาสีเดียหาเนี่ยมินุกเจ๋งมาเว้ยแล้วเสด็จได้ยังเลยตัวเบาละวิแต่พี่ๆเนี่ยงารู้กันเรื่องมาตอนดีโมเฮโนเอาเมโนอาจารย์มาสิกองสิเย่มวยปงเบบี้ขันสิเดนในงานจีจ้าตมารีลอบี้สกาดีกูน่าท้องไปอ่ะปีดูเนี่ยยันตายเบบี้งารู้กูเลียนยาบีสีแดงกูปุ๊บเดสุเร่บอดบ่าวอะไรกูไม่รู้เอาที่มาสีนี่เลยเสตาริอาเลยทบเปล่าเลยทบเปล่าเลยเปล่าเลยอ่ะข้าจารอแต่เบบี้เนี่ยไม่รู้อัดวินเนี่ยมาก้าไม่รู้อาจารย์มาสิกองสิเย่เปียวสกาดีตัวน้ำท้องเนาะอ่ะเช่นจ้าลาบีเลยประตูมวยงาเปียเลยพอดูมองงานเปล่าเลยแต่ยังพอดูเลยมีอะไรอาจจะสงสัยเลยเจ๊ฉันคงกูหุ่นเด็กก็เอาไม่ยากเยอะตัวเลยงารู้เอาชุดไหนดีเด็ดสิแต่ก็งารู้เอาชุดไหนดีเด็ดสิแต่ก็เนี่ยฉันคงกูเอาชุดลูกยาดีเด็ดเนาะหุ่นเด็กก็เยอะแล้วเนาะฉันคงกูคุณเด็กก็เอาเมงาตัวอุชุลุยามีลูกเปล่าเลยเนาะอุชุลุยามีลูกเปล่าเลยเนาะโอเคช่างกงกูที่เกี่ยวอุชุลุยามีละเดี๋ยวสิบปีนี้อ่ะอุชุลุยามเลยแกที่นี่จังไก่เนี่ยผมพี่เตียก้าวมีสูสกูเจ็กเรามาสกูเจ็กสกูเจ็กพิงกันเลยลูกกันเลยอะไรอ่ะบ้าเจ้าเลยสุดที่ที่โมเฮโนเอาเมนูเย่เหี่ยวเป็นทุกข์มุ่ยเจ้าตัวเย่ละเอามาสี่เดือนลูรีก้าไม่ใช่ไม่ใช่แบบเนี่ยตัวจ้าเลยนี่จริงตัวนี้เดียวตัวจริงตัวนี้ขาจะรอเมียเลยตัวรู้ปีดูรู้ดูว่าเปลี่ยนสองจีนี่ละปีดูรู้ดูว่าเนี่ยไต้เบ้สโลชินปีดูรู้ดูว่าเนี่ยไต้เบ้สโลชินสิงบีและปีกูสองจีบีมาเปลี่ยนละสิงบีและปีกูตัวเอเนี่ยเปลี่ยนสองละปีดูรู้ดูว่ากูไต้เบ้ไม่เจ้าตัวบุปีดูรู้ดูว่าไต้เบ้กูไม่สู้ยังตัวบุปีดูรู้ว่าไต้เบ้ไม่เจ้าบุไม่สู้ยังบุตัวเอเนี่ยไม่รู้กูตลอดจริงที่รู้สิละลีดว่าเอามาเห็นว่าปีดูรู้อ่ะแต่งาเยออาตุบีเบชินลามาเลยรู้แล้วยูเอ็งอ่ะบรรลุเลยรู้อเมริกาคือยูเอ็งเอาปีดูรู้ว่า
ရင်မခုမှုအေးစီးပဲငါတို့ပြည်သူလူထုကတရားစင်ရမယ်ငါတို့နိုင်ငံအတွက်ငါတို့ဒီအကြမ်းမဲ့စစ်ကောင်စီကိုတရားစင်ရင်ရမယ်ငါတို့နိုင်ငံအတွက်ဒီအကြမ်းမဲ့စစ်ကောင်စီကိုငါတို့ကောင်းကောင်းဆုံးမရမယ်ငါတို့ပြည်သူလူထုအလုတ်ကြိုးစားနေတဲ့အရာတွေမှတ်သမျှဒီအကြမ်းမဲ့စစ်ကောင်စီကိုကောင်းကောင်းအခွင့်အရေးပြုလို့မှဒုမြန်မာနိုင်ငံကိုပြန်ပြီးတော့မှဒီ Federal Democracy ရအောင်လုပ်မယ်ဆိုတဲ့ဆန္ဒပဲရှိအဲ့ဒီအရာပဲရှိတယ်အဲ့တော့ဒီအရာပဲရှိတဲ့အတွက်ကြောင့်ပြည်သူလူထုကပို့ပြီးတော့မှတော်လှန်ရေးမှာစိတ်အားထက်သန်တယ်စိတ်အားထက်သန်တဲ့အရာကအရင်တုန်းကစိတ်ခံစားမှုဒီများတော်냐လည်းပဲအခုနောက်ပိုင်းမှာပြည်သူလူထုကသွေးအေးလေးနဲ့ကိုတွားနိုင်တယ်ကဲဟိုတရကအောင်မင်းကရန်ကုန်မြို့ကိုရန်ကုန်မြို့ကိုပါလေရန်ကုန်မြို့ကိုတူအားနေတော့မှငါတို့အုပ်ချုပ်နိုင်နေပြီတဲ့ရန်ကုန်မြို့ကိုအောင်မင်းကပြောရနော်ရန်ကုန်မြို့ငါတို့အုပ်ချုပ်နိုင်နေပြီတဲ့ကဲဒီနေ့ရန်ကုန်မြို့မှာရန်ကုန်မြို့မှာဘာတွေဖြစ်နေလဲ။ကဲဒီနေ့ရန်ကုန်မြို့မှာဘာတွေဖြစ်နေတယ်လဲ။ရန်ကုန်တိုင်းမှာဘာတွေဖြစ်နေတယ်လဲ။ရန်ကုန်မြို့ကိုအောင်းမင်းပြောသွားရနော်။ရန်ကုန်မြို့ကိုသူတို့အုပ်ချုပ်နိုင်ပြီတဲ့။ရန်ကုန်မြို့ကိုဗာလဲအုပ်ချုပ်နိုင်ပြီတဲ့။ Okay ရန်ကုန်မြို့ကိုအုပ်ချုပ်နိုင်ပြီလို့အောင်းမင်းပြောသွားရနော်။တကယ်အုပ်ချုပ်နိုင်လား။ဘယ်နာအုပ်ချုပ်နိုင်လား။ဘလို့အုပ်ချုပ်နိုင်လား။ဘယ်နာအုပ်ချုပ်နိုင်တာလဲလို့တန်လင်းစီမံအုပ်ချုပ်ရေးအဖွဲ့ဝင်ရန်ကုန်မှာနော်ဖြစ်သွားတဲ့ကိစ္စတခါလည်းပြောပြမယ်တန်လင်းစီမံအုပ်ချုပ်ရေးအဖွဲ့ဝင်ကြန့်ခိုင်ရေးအမတ်လောင်ကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းအမတ်လောင်ရန်နိုင်ရွှေစပင်ညှက်နေတဲ့အချိန်အတွင်းမှာစပင်ညှက်နေတဲ့အချိန်အတွင်းမှာတနက်နဲ့ကိုချက်ပြစ်ခံရပြီးတော့မှတည်ဆုံသွားတယ်အဲ့တော့စစ်ကောင်စီရဲ့တောက်တိုင်းတန်လင်းကမောစာဗန်နဲ့ရင်တင်းယုံကိုလည်းတိုက်ခိုက်ခံရတယ်အဲ့တော့ဒလမှာလည်းအကြမ်းမဲ့စစ်ကောင်စီစစ်တပ်နဲ့ပူးပေါင်းနေတဲ့သူလူမိုက်ကရင်ကအသက်ခံရတယ်အဲ့တော့ရန်ကုန်ကိုဗေနာအသွာအုပ်ချုပ်နိုင်တာရန်ကုန်မြို့မှာခင်ဗျားတို့ပြူစောပတိတွေဗေနီးယားမှာဘလို့ကြက်စားတယ်လဲဗေနီးယားတွေမှာဘာတွေလုပ်တယ်လဲဆိုတော့အကုန်သိတယ်အကုန်သိတယ်အောင်မင်းတို့ကနေပြီးတော့မှသူတို့သာမထွက်လာရဲတာနော်သူတို့မြောက်ပင့်ထူကော်လုပ်ပြီးပို့ရတော့သူတို့အယံတက်တယ်ဒီမိုးခင်းတို့ဘာလို့မထွက်လာရဲဦးနော်မြောက်ပင့်ထူကော်လှုပ်ပေးဖို့တော့သူတို့အယံတက်တယ်နော်နောက်ဒီဟန်ငင်းဦးတို့သူတို့အရှိမထွက်လာရဲဦးနော်သူတို့မြောက်ပင့်ထူကော်လှုပ်ပေးဖို့ကတော့အယံတက်တယ်အဲ့တော့တကယ်မင်းတို့ရှင်းလင်းခံရတာမင်းတို့ဒီအဲ့တော့မချမ်းချမ်းအိမ်ကိုမင်းတို့တိတ်လို့ဘာမှမဖြစ်သွားဘူးတိတ်မင်းတို့ရောင်းလာရောင်းလိုက်ဒါပေမဲ့တတိုင်းပြည်လုံးကအဲ့ဒါဒီတရားမဝင်ဘူးဆိုတော့ကိုသိပြီးသားဝယ်ရဲတဲ့ကောင်ဝယ်လေဝေရဲတဲ့ကောင်ဝယ်လေကွာဝေရဲတဲ့ကောင်ဝယ်လိုက်မချမ်းချမ်းရဲ့အိမ်ကိုဝေရဲတဲ့ကောင်ဝယ်လိုက်တတိရှိတဲ့ကောင်ဝယ်တကဘာလုံးကိုကျင်ညာထားပြီးသားအဲ့ဒီအိမ်ဒီမချမ်းချမ်းရဲ့အိမ်ပဲမရှက်ဘူးလားမြန်မာနိုင်ငံကြတော့ဘယ်နေရာလေးမှာဘလို့အုပ်ချုပ်ရမယ်မနောက်မသိတဲ့ကောင်တွေကဒီအမျိုးသမီးတယောက်ရဲ့အိမ်ကိုသွားပြီးတော့အနိုင်ကျင့်စူးမုပ်ပြီးတော့စာရန်သွားကန့်စာရန်သွားကန့်နေကြတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေမှာစာလေးပဲကတ်တက်တာဟိုညာလေးစာကတ်ဒီညာလေးစာကတ်ပြီးလို့ချင်းချိတ်ပိတ်တယ်ချိတ်ပိတ်တယ်ချိတ်ပိတ်တယ်ဆိုပြီးတော့မှလာလို့အဲ့ဒါနိုင်ငံအုပ်ချုပ်တာမဟုတ်ဘူးအဲ့ဒါအစိုးရတွေရဲ့အလုပ်မဟုတ်ဘူးအစိုးရအလုပ်ဆိုတာကမ္ဘာတန်တမန်နဲ့အဆက်အသွယ်ရှိရတယ်အစိုးရတွေဆိုတာကမ္ဘာကုန်သွယ်ရေးများအတင်းနဲ့အဆက်အသွယ်ရှိရတယ်အစိုးရဆိုတာကမ္ဘာ UN နဲ့အဆက်အသွယ်ရှိရတယ်အစိုးရဆိုတာအာဆီယံဒေသတွေနဲ့အဆက်အသွယ်ရှိရတယ်အစိုးရကြီးဆိုတာအနောက်ဥရောပတွေနဲ့အဆက်အသွယ်ရှိရတယ်အနောက်ဥရောပအရှိဥရောပအကိုလုံးနဲ့အားလုံးနဲ့အဆက်အသွယ်ရှိရတယ်အဲ့ဒါအစိုးရရဲ့အဓိကအလုပ်အဲ့ဒါအဓိကလို့နောက်ပြီးတော့မှအောင်မင်းနဲ့ဆက်ပြီးတော့မှကျွန်တော်တို့ကမပြောတဲ့အဓိကအကြောင်းရင်းတွေအောင်မင်းကိုကျွန်တော်ပြောတဲ့ဟာဒီမှာ၄ချက်ရှိတယ်ကျွန်တော်က၄ချက်ရှိတယ်၄ချက်ရှိတယ်အဲ့ဒီ၄ချက်ကိုကျွန်တော်ဒီမှာအမြဲတမ်းကျွန်တော်ရေဟောထားတယ်25ကိစ္စဆွေးနွေးတယ်။နောက်အကြမ်းမဆစ်ကောင်စီဘလို့အာဏာသိမ်းလဲဆိုတဲ့အကြောင်းဆွေးနွေးတယ်။နောက်ပြီးတော့မှနှွေဦးတွန်လိုင်းမှာဘယ်အဖွဲ့အစည်းကနေပြီးတော့မှပြည်သူလူထုကိုစတက်ခဲ့တာလဲဆိုတဲ့အကြောင်းဆွေးနွေးတယ်။နောက်ပြီးတော့မှ PDF တွေနဲ့ပတ်သက်ပြီးတော့မှသူတို့ကနေပြီးတော့မှပြောနေတာကဒီ PDF တွေကပေါ့နော်ဒီ UN ကိုတွားတယ်ဆိုတဲ့ပုံစံမျိုးတွေသူတို့သတင်းလွှင့်ကျင်တယ်။ No PDF တွေက UN တွားကြပါအကြောင်းမှမရှိဘူး။ PDF ဆိုတာ Federal Army မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့စစ်တပ်နေရာမှာအစားထိုးမှာ
အဲ့ဒီစစ်တက်နေရာမှာအစားထိုးမဲ့အရာကိုကျွန်တော်ပြောပြမယ်နော်အဲ့ဒီအပိုင်းလေးကနည်းနည်းလေးကျွန်တော်တို့ဒီလိုမျိုးရှိတယ်အခုအချမ်းမစစ်ကောင်စီကအာနာသိမ်းလာတဲ့အခါမှာလေအာနာသိမ်းလာတဲ့အခါမှာအဓိကသူ့ရဲ့သူကနံပါတ်1ဦးစားပေးလိန်ညာတာကသူ့တပ်တွင်မှာရှိတဲ့သူကိုသူကအရင်ဆုံးဦးစားပေးလိန်တယ်ဦးစားပေးလိန်တယ်မလိန်လို့မရဘူးဘာဖြစ်လို့လဲဆိုတော့သူတို့ကိုယ်တိုင်ကတရမ်းပြည်လုံးကိုလိန်ပြီးသူတို့ကအာနာသိမ်းတာလေအာနာသိမ်းတာဆိုတဲ့အခါကျတော့ဒီသူတို့တပ်ထင်းမှာရှိနေတဲ့အတိုင်းဝိုင်းတွေအားလုံးကိုအဓိကပထမသူတို့ဦးစားပေးလိန်တယ်အဲ့လိုလိန်ဖို့အတွက်ကိုမိုးဟိန်တို့အောင်မင်းတို့ကိုအတုံးချတယ်နောက်ပြမဒီချက်ကရဲ့အဖွဲတွေကိုအတုံးချတယ်နောက်ပြမသူတို့ဒီအမျိုးဘာသာသာသနာဆိုပြီးတော့မှပြောတဲ့ကောင်တွေအားလုံးချင်းတွေကိုအတုံးချတယ်အဲ့တော့တပ်ထင်းရလူတွေကိုအရင်ဦးစားသူတို့ကလိန်တယ်လိန်တဲ့အခါကျတော့တပ်ထင်းမှာရှိတဲ့လူတွေအားလုံးကအပြင်းလဲမထွက်ရဘူးဆိုတော့သူတို့ပြောသမျှအရာတွေယုံရတာပေါ့နော်သူတို့ပြောသမျှအရာတွေကိုယုံပြီးတော့မှရှည်တန်းသွားဆိုလဲသွားလိုက်ရတယ်ပြည်သူလူထုနဲ့ရန်ဖြစ်ဆိုလို့ရှိရင်လည်းဖြစ်လိုက်ရတယ်ကိစ္စတွေကလည်းအများကြီးပဲဒီတော်လိုင်းရဲ့အစပါတော့ဆိုလို့ရှိရင်အာဒီစစ်သားတွေတွတ်တော့မှဆိုတက်လာလိုက်တာနော်ပပဆက်ဆက်ကိုပြောတာလေပြည်သူလူထုကိုနှိမ်တာလေအများကြီးပဲပြီးလို့ရှိရင်အဲ့ဒီကောင်တွေတချို့ကတော့တေဝါကြကြီးလားတေဝါကြီးအဲ့ဒီတွတ်တော့မှအစတော့ပြည်သူလူထုကိုအရန်ကိုနှိမ်ခဲ့တဲ့စစ်သားတွေလေတော်တော်များများတေဝါပြီကြဆုံသွားပြီတေဝါပြီဟုတ်ပြီလားအဲ့တော့တေဝါပြီဆိုတဲ့အခါကျတော့အခုတပြည်းပြည်းနဲ့ဒီစစ်သားတွေရဲ့ဘဝတွေကတေးလာတယ်ကြဆင်းလာတယ်ရှုံနေလာတယ်တိုက်ပွဲတိုက်တိုင်းကိုတေးလာတယ်ပြီးတော့တိုက်ပွဲကပြန်လာလို့ရှိရင်သူတို့ရဲ့မိန်းမတွေကသူတို့ယောက်ျားပါမနာတာကိုလည်းတွေ့ရတယ်ကြဆင်းလာတော့အချမ်းမစစ်ကောင်စီနိုင်ငံရေးကြီးစားသမားတွေကိုခေါ်ပြီးတော့မှဂျင်းထည့်လိုက်တာလीတက်တွင်းထဲမှာရှိနေတဲ့စစ်သားတွေအားလုံးနိုင်ငံရေးကြီးစားသမားမျိုးတို့ဒါပြောမြောက်ရီကနေလွှင့်တယ်တကယ်ဆိုမီဒီယာတွေဆိုတာကမ္ဘာသတင်းတွေကိုလည်းပြောပြရမယ်ကဘာကြီးအချင်းနေခင်မြောက်ရီနဲ့ရုပ်မြင့်တန်ကြလားနိုင်ငံတကာသတင်းပြောတာလေကြားဘူးလားနိုင်ငံတကာသတင်းပြောတာကြီးကြားဘူးလားလို့မြောက်ရီနဲ့မြန်မာရုပ်မြင့်တန်ကြမြောက်ရီရောမြန်မာရုပ်မြင့်တန်ကြရောတခါတည်းပေါင်းပြောလိုက်တာနိုင်ငံတကာသတင်းညို့ပြောတာကြီးရှိလားမရှိဘူးတော့သူများနိုင်ငံမှာဆိုလို့ရှိရင်နိုင်ငံတကာသတင်းပြောပြတယ်နိုင်ငံတကာသတင်းညအများကြီး channel တွေအကုန်လုံးထားတယ်ဘာကြောင့်လဲဆိုသူတို့နိုင်ငံမှာရှိနေတဲ့လူတွေစစ်သားတွေရောပြည်သူတွေရောအားလုံးနိုင်ငံတကာနဲ့ပတ်သက်တဲ့ဘဝတုဒ္ဒါတွေရှင်တန်လို့ရအောင်ကိုနိုင်ငံတကာသတင်းတွေကိုအများကြီးပြောပြတယ်နိုင်ငံတကာနဲ့ပတ်သက်တဲ့ဒီကျွန်တော်တို့ဒီ CY ဆိုလို့ရှိရင် Stormac သတင်းတွေလည်းပြောပြတယ်နိုင်ငံတကာငွေကြေးဈေးနှုန်းတွေလည်းပြောပြတယ်အကုန်လုံးဘူးတုတ္တန်တွေနဲ့ TV channel လွှင့်တယ်ညောင်ရီနဲ့မြမယုံမြင်တန်ကြအဲ့ဒီငွေကြေး TV channel မှာသူတို့မလွှင့်ဘူးမလုပ်ဘူးဘာပြောင်းလဲဆိုတော့အခါကျတော့သူတို့ဂျင်းထဲတာပေါ့သူတို့ဂျင်းထဲနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ဆိုတော့အဲ့နဲ့အခုဆိုလို့ရှိရင်ဒီနိုင်ငံကြီးကြီးစားသမားတွေကိုအတုံးချတာသည်အတုံးချပြီးတော့မှသူတို့လုတ်ခဲ့တာစစ်သားတွေလည်းမြူတုံးကုန်အခြေခံစစ်သားတွေလည်းမြူတုံးကုန်အယောက်200လောက်ရှည်တန်းကိုလှုပ်လိုက်လို့ရှိရင်အယောက်30 50လောက်ပဲသူတို့ကပြန်လာရတဲ့ဘဝမျိုးတွေရောက်ကုန်ကပူစောတိတွေဆိုပြီးတော့မှထပ်ပြီးတော့မှသူတို့တွေကအယောက်ပြောင်းတဲ့အဖွဲတွေကလည်းအခုဆိုလို့ရှိရင်ဘာတွေဖြစ်လာလဲမြူတုံးကုန်ပြည်သူစစ်ဆိုရင်အတန်တော်မကြားရတော့ဘာလဲပြည်သူစစ်ဆိုရင်အတန်တော်မကြားရတော့အဲ့တော့အခုဘာထပ်ထွက်လဲဆိုလို့ရှိရင်တွေးတောက်နီးတဲ့တွေးတောက်နီးရဲ့အဲ့လိုမျိုးပြန်ပြီးထွက်တယ်။တွေးတောက်နီးဆိုပြီးတော့မှသူတို့ပြန်ထွက်တယ်။သူတို့ဘလို့ပဲထွက်တော့ပါဒီအကြမ်းမစစ်ကောင်စီတွေဘက်ကနိုင်ငံရေးမျိုးစစ်တတိမအောင်နဲ့ကောင်နေ။နိုင်ငံရေးမျိုးစစ်မှတ်မှန်နဲ့ကောင်နေ။နိုင်ငံရေးမျိုးစစ်တတိအစစ်မှန်မဟုတ်တဲ့ကောင်နေ။ကျွန်တော်ပြောချင်တာတရတိရတရတိတီးရမယ်လို့နော်။အဲ့တော့အောင်မင်းတို့မိုးဟိန်းတို့ဆိုတာလေတရတိတော့တရတိပဲ။ဒါပေမဲ့ဒဉင်းသီးတီးတဲ့ကောင်နေ။တညင်းတီးတဲ့ကောင်တွေတရက်ပင်ရတရက်တီးတီးရမယ်တညင်းတီးတီးစရာအကြောင်းမရှိဘူးအောင်မင်းတို့မိုးဟိန်တို့ဒီဟန်ငင်းဦးတို့ဆိုတာတရက်တီးမတီးပဲနဲ့တရက်ပင်ကတရက်တီးမတီးပဲနဲ့တညင်းတီးတီးတဲ့ကောင်ပြောချင်တာမျိုးမစစ်ဘူးလို့ပြောချင်တာနိုင်ငံကြီးမျိုးစစ်မမှန်တဲ့ကောင်ရောရတယ်အဲ့တော့အဲ့ဓာမျိုးတွေအဲ့ဓာမျိုးတွေကအခုဆိုလို့ရှိရင်ပြည်သူလူထုကသဘောပေါက်လာတယ်ဟုတ်ပြီလားပြည်သူလူထုကသဘောပေါက်လာတယ်ပြည်ပြည်ချင်းပြည်ပြည်ချင်းပြည်သူလူကသဘောပေါက်လာပြီးတော့မှ clear ဖြစ်လာတယ်ရှင်းလင်းလာတယ်ကြည့်အခုရန်ကုန်ကိုအောင်မင်းနှုတ်ကပြောတယ်ဟိုတရက်ကတိတ်နိုင်နေပြီလို့ပြောလိုက်တဲ့အခါကျတော့သွေးကြွရနေတဲ့ကောင်တွေကစောင်းကြွကြတာပေါ့စောင်းကြွကြတဲ့ကောင်တွေဘာဖြစ်လဲရန်ကုန်မှာအခုဘာဖြစ်လဲမတာပေါ်တာပေါ့မတာပေါ်တာပေါ့နော်မတာပေါ်တာပေါ့နော်အဲ့တော့ငါးရုပ်ကဘာရုပ်ပဲပေါက်ပေါက်ငါတော့နိုင်ငံကြီးအကြောင်းငါပြောနေမှာပဲငါယုတ်ကဘာယုတ်ပဲပေါက်ပေါက်ကြားလားယုတ်ကအဓိက
မကြဘူးဒါပေမဲ့ငါပြောချင်တာဗာလဲဆိုလို့ရှိရင်ပြည်သူလူထုချင်းမထက်ခံဖို့မင်းတို့အကြမ်းမ်းစစ်ကောင်စီရဲ့တပ်သားတွေစစ်သားတွေအားလုံးချင်းမထက်ခံဖို့ကိစ္စတွေငါပြောနေတာကြားလားမင်းတို့တွေအောက်မှာကွန်မန့်လာမှတ်နေတဲ့ကောင်တွေအားလုံးကရှေ့တန်းသွားတဲ့စစ်သားလေးတွေရဲ့ဘဝမိသားစုကိုမင်းတို့မစားနာဘူးဘယ်စားနာမလဲမင်းတို့မိသားစုတွေမှမတည်သေးတာမင်းတို့အခုကွန်မန့်လာမှတ်တဲ့ကောင်တွေမိသားစုတွေမှမတည်သေးတာကြားလားရှေ့တန်းသွားတဲ့စစ်သားတွေအားလုံးကနိုင်ငံကြီးကြီးစားတမားတွေရဲ့နိုင်ငံကြီးကြီးစားတမားတွေရဲ့လွဲမသောအယူဝါဒဩဝါဒတွေကိုခံယူပြီးတော့မှရှေ့တန်းသွားကြတာလေနိုင်ငံကြီးကြီးစားတမားတွေရဲ့အယူဝါဒလွဲမမှုတွေရဲ့ကြီးစိုးမှုအောက်မှာသွားပြီးတော့မှရှေ့တန်းသွားကြတာလေလွဲမသောဝါဒမှိုင်းတွေကိုခံယူပြီးတော့မှရှေ့တန်းသွားကြတာလေရှေ့တန်းသွားကြပြီးတော့မှပြည်လဲပြောတည်တည်လာကြတယ်အခုဆိုရင်ရှေ့တန်းသွားတဲ့စစ်သားတွေအားလုံးကျွန်တော်တခါလေးပဲပြောလိုက်မယ်ရှင်းလင်းရောက်လာတဲ့ဆက်တိုက်နေတဲ့တခါလေးလက်နက်ပေးပြီးတော့မှဟိုဘက်ကိုအလင်းဝင်လိုက်တော့အဲ့ဒါကိစ္စအေးတယ်ဒါကြောင့်လေမိုးဟင်းကနိုင်ငံကြီးကျေးဇူးသမားလေးချက်ပြောနားလေလားနိုင်ငံကြီးကျေးဇူးသမားလေးရဲ့စကားတွေကိုခင်ဗျားတို့တွေဒီနားရောက်ပြီးတော့မှသွားနေသေးရတော့ခင်ဗျားတို့တိုက်တိုင်းရှုံးပါအဲ့တော့ခင်ဗျားတို့ဘာလုပ်မလဲအယောက်300ရှည်တန်းထွက်သွားတယ်ဆိုလို့ရှိရင်အယောက်300လောအလင်းဝင်လိုက်ကြကိစ္စအေးတယ်တယောက်တနတ်တလက်ပါသွားတယ်မလားအစ်စီပဲပြေးလိုက်အတားလေးဟိုဘက်မှာခင်ဗျားတို့ရဲ့အသက်ရဲ့အာမခံချက်ရဲ့အကုန်လုံးတောင်းယူသွားလိမ့်မယ်ပြေးလိုက်ခင်ဗျားတို့မိသားစုရဲ့မိသားစုဘဝလည်းမပြိုကွရအောင်ခင်ဗျားတို့မွေးထားတဲ့တားသမီးတွေရဲ့ပညာရေးလည်းမတိခိုက်စေရအောင်နော်စစ်သားလေးတွေစစ်သားလေးတွေတချို့စစ်သားလေးတွေကအိမ်အောင်ပြုတ်ပြီးလို့3လပဲရှိတယ်တချို့စစ်သားလေးတွေကအိမ်အောင်ပြုတ်ပြီးလို့6လပဲရှိသေးတယ်တချို့စစ်သားလေးတွေကအခုမှချစ်ပြီးအခုမှကြိုက်ခါစားပဲရှိသေးတယ်ရှည်တန်းသွားတာရှည်တန်းသွားတာအဲ့တော့ခင်ဗျားတို့ကျွန်တော်တို့ကဘာပြန်ပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကခင်ဗျားတို့အတက်ကိုတတ်မှုထားရနော်ရဲမှားသောစိတ်ဓာတ်နဲ့ခင်ဗျားတို့ရှည်တန်းတတ်မလာနဲ့ခင်ဗျားတို့ကအခုဝါဒမှိုင်းတိုက်ခံရပြီးကြီးစားနိုင်ငံရေးတမားတွေရဲ့ဝါဒမှိုင်းတိုက်ခံရပြီးတော့မှခင်ဗျားတို့တွေကရှည်တန်းသွားတာPDF တွေကတိုက်ပွဲဝင်နေဆိုတဲ့အခါမှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကနေပြောမှာပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုနှောက်ယှက်ဖျက်ဆီးဖို့အတွက်လှုပ်လာလို့ PDF တွေကနေပြောမှာဒီတက်တော့လိုက်ကိုဆင်နွှဲလာတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုကောင်းကောင်းဖြိုခွေးလိုက် PDF တွေမှာရွေချက်ရှိတယ်ဥတီချက်ရှိတယ်ခံယူချက်ရှိတယ်ကမာကြီးကလည်း PDF တွေကိုတရားဝင်အတိအမှတ်ပြုထားပြီးသားဂျပန်နိုင်ငံတော့ပြောခင်ဗျားတို့အကြမ်းဖက်စစ်ကောင်စီစစ်သားတွေကိုအတိအမှတ်မပြုဘူးပြင်တဲ့နိုင်ငံကိုတော့ပြောခင်ဗျားတို့အကြမ်းမတ်စစ်ကောင်စီစစ်သားတွေကိုအတိမတ်မပြုဘူးအနောက်ဥရောပနိုင်ငံကိုတော့ပြောခင်ဗျားတို့အကြမ်းမတ်စစ်ကောင်စီစစ်သားတွေကိုအတိမတ်မပြုဘူးဟုတ်ပြီလားအတိမတ်မပြုဘူးအဲ့တော့ကဘာကြီးကအတိမတ်ပြုတာဒီ PDF ကိုအတိမတ်ပြုတယ်တိုင်းရင်သားလက်နက်ကိုင်တွေကိုအတိမတ်ပြုတယ်မြန်မာနိုင်ငံမှာတိုင်းရင်သားပြည်နယ်နဲ့တိုင်းစစ်လေးကူဆိုလို့ရှိရင်တိုင်းရင်သားတွေနဲ့ PDF တွေနဲ့အားလုံးဒီနေပယ်စုံမှုကပိုကြီးများလာပါလေခင်ဗျာပိုကြီးများလာပါလေအဲ့တော့ကျွန်တော်ကိုရည်နေကြတဲ့လူတွေအားလုံးရည်နေကြတဲ့သူကျွန်တော်ဒီအခု live ပြောတဲ့အခါမှာရည်နေတဲ့လူတွေအားလုံးကျွန်တော်လက်ချိုးရည်လို့ရတယ်နော်ဘယ်နှယောက်ရည်လဲဆိုတာလက်ချိုးရည်လို့ရတယ်ဒါကျွန်တော်တို့မဲနဲ့မကောက်သေးဘူးဒီထဲမှာလာပြီးတော့မှ against လုပ်နေတဲ့သူတွေဘယ်နှယောက်ရှိလဲဆိုတာကျွန်တော်ကဒီလိုလေးလက်ချိုးရည်လို့ရတယ်ကြားလားလက်ချိုးရည်လို့ရတယ်လက်ချိုးရည်လို့ရတယ်ဆိုလို့ရှင်ခင်ဗျားတို့ကျွန်တော်ရဲ့ live အောက်မှာ comment လာပြီးတော့မှပေးနေတဲ့သူတွေအားလုံးကိုယ့်အဆင့်ကိုတည်ခင်ဗျားတို့ comment ပေးနေတဲ့လူတွေကိုလက်ချိုးရည်လို့ရတယ်လို့ကျွန်တော်ပြောပြတာလက်ချိုးရည်လို့ရတယ်အယောက်2ယောက်3ယောက်4ယောက်အဲ့လိုမျိုးလက်ချိုးရည်လို့ရတယ်လို့ကျွန်တော်ပြောတာကြားလားနော်ကြားလားအဲ့တော့နိုင်ငံကြီးကြီးစားသမားတွေမင်းတို့ကနိုင်ငံကြီးကြီးစားသမားတွေနိုင်ငံကြီးကြီးစားသမားနာသွားလားနာလဲခံလိုက်ပေါ့မင်းအောင်လိုင်းစီကအထုပ်နဲ့အထည်နဲ့မင်းတို့အကြမ်းမတ်စစ်ကောင်စီစီကအထုပ်နဲ့ထည်နဲ့ပါရပြီးမင်းတို့နိုင်ငံကြီးကြီးစားသမားဆိုတာမင်းအောင်လိုင်းခြေတော်နဲ့အလိုပါရပြီးမင်းတို့ခိုင်းတာကြားလားပြည်သူဆိုလို့ရှိရင်မင်းတို့ကဆက်ဆက်ကက်ကက်လန်အောင်မင်းတို့နိုင်ငံကြီးဆိုတာပြည်သူအရေးလို့ပြောပြီးသားနိုင်ငံကြီးဆိုတာပြည်သူအရေးနိုင်ငံကြီးဆိုတာဗာလဲပြည်သူအရေးနိုင်ငံကြီးဆိုတာဗာလဲပြည်သူအရေး
နိုင်ငံရေးအကြောင်းပြောလို့ရှိရင်ပြည်သူလူထုအကျိုးပြုတဲ့အရာနဲ့အဆုံးသတ်မယ်။ပြည်သူလူထုနဲ့အဆုံးသတ်မယ်။ပြည်သူလူထုကောင်းစားမှုတွေနဲ့အဆုံးသတ်မယ်။ပြည်သူလူထုရဲ့ဘဝတွေရှင်သန်မှုတွေနဲ့အဆုံးသတ်မယ်။အဲ့ဒါနိုင်ငံရေး။နိုင်ငံရေးဒီပြည်သူအရေး။နိုင်ငံရေးဒီအကြမ်းမဆက်ကောင်စီအရေးမဟုတ်ဘူး။နိုင်ငံရေးဒီအာဏာရှင်တွေအရေးမဟုတ်ဘူး။နိုင်ငံရေးဒီမှာလည်းအကြမ်းမဆက်ကောင်စီအရေးမဟုတ်ဘူး။နိုင်ငံရေးပြောပြီးတော့ဒီစစ်အာဏာရှင်တွေအကြောင်းမဲ့လာပြောနေလို့ရှိရင်အဲ့ဒါနိုင်ငံရေးမှမဟုတ်တာ။နိုင်ငံကြီးလို့ပြောလိုက်ပြီဆိုတော့ねကချင်ကရကရင်ချင်းဗမာမော်ရခိုင်ရှမ်းเนาะဘဝအစင်အနေအမြင့်အလက်ပေါင်းစုံအားလုံးတွေ့ပါရမယ်အားလုံးတွေ့ရှိရမယ်အဲ့ဒါနိုင်ငံကြီးကြားလားအဲ့ဒီလူမျိုးလူပေါင်းစုံအလွာပေါင်းစုံနဲ့ပတ်သက်တဲ့အရာတွေအားလုံးနှလုံးသားတွေထည့်ရတယ်အုံနောက်တွေထည့်ရတယ်နိုင်ငံကြီးအကြောင်းပြောပြီးတော့မှအကြမ်းမဆစ်ကောင်စီလောက်ပဲအုံနောက်တွေလာထည့်ပြီးလာပြောမနေနဲ့အဲ့ဒါနိုင်ငံကြီးမှမဟုတ်တာနိုင်ငံကြီးဆိုတာကကချင်တရားကရင်ချင်းဗမာမော်ရခိုင်ရှမ်းအားလုံးကြောင့်ပြောတတ်မင်းတို့အကြမ်းမဆစ်ကောင်စီအတာဝန်နဲ့အားလုံးအကြမ်းမဆစ်ကောင်စီလောက်ကိုပဲလူထင်နေကြတာမြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်စီတဖွဲ့တည်းရှိရလားရှိရလားလို့မြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်စီတဖွဲ့တည်းလူလားကဘာကြီးမှာအကြမ်းမဆစ်ကောင်စီတဖွဲ့တည်းလူလားမင်းတို့အကြမ်းမဆစ်ကောင်စီတွေဘက်ကမတင်ပြလိုက်တဲ့အကြောင်းတရားတွေအားလုံးငါတို့သိပြီမယ်ကဘာကြီးမှာအကြမ်းမဆစ်ကောင်စီတဖွဲ့တည်းကလူလားမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေကလူလာမြန်မာနိုင်ငံမှာအဖွဲ့အစည်းပေါင်းများစွာရှိတယ်။မြန်မာနိုင်ငံကိုတိုင်းနဲ့ပြည်နဲ့14ခုနဲ့ဖွဲ့စည်းထားတယ်။မင်းတို့တမိုင်းလည်းမသိဘူး။ပထဝီလည်းမသိဘူး။မြေပုံအနေထားလည်းမသိဘူး။အဲ့ဒါကြောင့်မင်းတို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေအားလုံးကဟိုတိုက်တိုင်းရှုံးတာ။မင်းတို့အကြမ်းပြည်သူလူထုထက်ကိုမင်းတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းတွေကဂျင်းထဲလို့ပို့ပြီးကောင်းတယ်။နော်။ဘာကြောင့်လဲဆိုလို့ရှိရင်ကလီကချီတွေလေနော်ကလေးကချီတွေမင်းတို့ကိုအကြမ်းမဆစ်ကောင်စီကဂျင်းထဲလို့ပိုကောင်းတယ်ပြည်သူလူထုကတော့ဂျင်းထဲလို့မရပြည်သူလူထုကမျက်စိပွင့်နားပွင့်အကုန်လုံးကိုဒါအဆက်ဆက်ရဆက်ဆက်နေနေရှိတယ်မင်းတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းတွေကကြာတော့တဖြည်းဖြည်းနဲ့အဲ့ဒီအထက်ထဲမှာဟိုပုံစံခွက်ထဲမှာနေရတဲ့ဘဝပေါ့နော်ပုံစံခွက်ထဲမှာနေရတဲ့ဘဝဖြစ်တဲ့ကြောင့်အဲ့ဒီပုံစံခွက်ထဲမှာမင်းတို့တွေကမျက်စိပိတ်နားပိတ်နဲ့နေရတဲ့ခါကျတော့အကြမ်းမဆစ်ကောင်စီကနောက်ဆုံးသူမပြောချင်ဘူးနိုင်ငံရေးကြီးသားသမားတွေကိုကိုအတုံးချပြောမှပြောတယ်ဟုတ်ပြီလားအဲ့တော့နိုင်ငံရေးဆိုတာပြည်သူအရေးဖြစ်တယ်မင်းတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းနေမင်းတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းနေနားမလည်လို့ရှင်စဉ်းစားတာအကြမ်းမဆစ်ကောင်စီဆို CEO စီတဖွဲ့တွေကိုမင်းတို့လူလို့သွားထင်နေတယ်လူတက်သမားကိုလူလို့သွားထင်နေတယ်လူတက်သမားကိုပါလေလူတက်သမားတွေကိုလူလို့လူလူဆိုတဲ့အစင်တောင်ကိုသွားမသွင်းနဲ့နော်ဟုတ်ပြီလားအဲ့တော့နောက်ဆုံးလူတက်သမားကိုမင်းတို့ကလူလို့သွားထင်လို့ရှိရင်ဘယ်သူတွေဆုံးရှုံးမလဲမင်းတို့စစ်သားတွေပဲမင်းတို့ရဲ့စစ်သားတွေရဲ့မယားတွေပဲဘာဖြစ်မလဲမဟုတ်ဆုံးမတွေဖြစ်မယ်မင်းတို့စစ်သားမယားတွေပဲဒီတိုင်းမဲ့အထီးကျန်ပြီးကြံခဲ့မယ်မင်းတို့စစ်သားတွေရဲ့မွေးထားတဲ့ကလေးတွေပဲလောကကြီးမှာအဖေခေါ်စရာအဖေခေါ်စရာမရှိတော့ဘူးနော်နေတို့မိသားစုတွေပဲအားလုံးကလောကကြီးမှာအဖေခေါ်စရာမရှိတော့ကြလားအဲ့တော့အရန်ကြီးကိုစွာမနေနဲ့နိပတ်လားဘာဆိုလားเนาะအရန်ကြီးကိုမင်းစွာမနေနဲ့ငါပြောနေတာဒီစစ်သားလေးတွေရဲ့အတက်အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စစ်သားလေးတွေရဲ့အတက်ကိုငါပြောနေတာเนาะအဲ့တော့နေတို့ကတော့စစ်သားတွေအတက်ကိုနေတို့ဘယ်တံမိုးထားမလဲဘယ်တံမိုးထားမလဲအေးငါတို့ပြည်သူလူထုကတော့တံမိုးထားတယ်ကွာအဲ့ဒီစစ်သားတွေအတွေးကိုမမားဖို့အတွက်ငါတို့ထိရမှာငါတို့တောင်းဝင်မယ်ဘာဖြစ်လို့လဲငါတို့ပြည်သူလူထုကကျွေးနေစွာနဲ့ငါတို့တွေကအလုပ်တွေလုပ်ထားပြီးတော့မှလာစာတွေပေးထားတာအဲ့ဒီလာစာတွေပေးထားတဲ့အဲ့ဒီအခြေခံစစ်သားတွေကိုငါတို့ပြည်သူလူထုကလာစာပေးထားတာမင်းတို့အကြမ်းမဲ့စစ်ကောင်စီလာစာပေးထားတာမဟုတ်ဘူးပြည်သူလူထုကထမင်းကျွေးထားတာနိုင်ငံဝန်ထမ်းမှတ်တမ်းများကိုပြည်သူလူထုကထမင်းကျွေးထားတာအဲ့ဒါမင်းတို့မသိဘူးလားဟင်အဲ့ဒီစစ်သားတွေစစ်သားလေးတွေအားလုံးကိုငါတို့ကနေပြီးတော့မှလာစာပေးထားတာအဲ့တော့မြက်ကန်းဖြစ်နေတဲ့နေ့တော့ငါတို့ကဒီအတိုင်းဝိုင်းမှာမထအောင်ဘမ်းမယ်โอเคဘမ်းမယ်အဲ့တော့ဒီတယောက်ကိုကျွန်တော်တို့ဝိုင်းဘမ်းမယ်ဟုတ်ပြီလားအဲ့တော့ဒီတယောက်ကဘာလဲဆိုလို့ရှိရင်ပြောစကားနားမထောင်ဘူးပြီးလို့ရှိရင်ဘလို့မှလည်းတွန်တင်လို့လည်းမရဘူးသူတို့အောက်ချီမှာရှိနေတဲ့စစ်သားလေးတွေရဲ့ဘဝနဲ့ပတ်သက်ပြီးတော့မှအသက်တီကိုလည်းတတ်မမထားဘူးအဲ့တော့ဒီလိုမျိုးလူကမြန်မာနိုင်ငံမှာရှိတင်သလားရှိတင်သလားအဲ့တော့အောက်ချင်မှာရှိနေတဲ့စစ်သားလေးတွေရဲ့အတက်ကိုကျွန်တော်တို့ကပြောနေတဲ့အရာကိုသူတို့ကလာကြတယ်လာဟားတိုက်ကြတယ်အဲ့တော့နောက်တစ်ခါငါပြောပြမယ်
မင်းတို့အဲ့ဒီအကြမ်းမစစ်စစ်သားလေးတွေဒီစစ်သားလေးတွေညမှာမင်းတို့ရှေ့တန်းသွားကြမင်းတို့ကိုယ်တိုင်စစ်သားရှေ့တန်းသွားရှေ့တန်းကိုမင်းတို့ကမထွက်ဘူးတဲ့ခါကျတော့မင်းတို့ရဲ့အုံနောက်တွေအားလုံးကအတိတရားမရှိဘူးရှေ့တန်းကိုသွားနေတဲ့စစ်သားလေးတွေကနောက်ဆုံးရိတ်ခါတော့မရဘူးရိတ်ခါတော့ရလားမရဘူးပြီးတော့မှအဲ့ဒီအခြေခံစစ်သားတွေအားလုံးကိုမင်းတို့တွေကမဆို့မပို့လာတာပေးထားတယ်မဆို့မပို့လာတာပေးထားတယ်ပြီးလို့ရှိရင်ဘာအထက်ပညာသင်ပေးလဲမင်းတို့ဒီထက်လိုချင်လို့ရှိရင်ပြည်သူလူထုဓာတ်များတိုက်မင်းတို့ဒီထက်ပို့ပြီးတော့မှရချင်လို့ရှိရင်ပြည်သူလူထုစီကိုဓာတ်များတိုက်ပြီးတော့မှပြည်သူလူထုစီကနေလူယူကြအဲကြောင့်မင်းတို့အခြေခံစစ်သားတွေအားလုံးကကျွဲတွေနွားတွေခိုးတက်စားပြီးလို့ရှိရင်ပြည်သူလူထုအိမ်တွေကိုဓာတ်များတိုက်ရွှေတွေရတနာတွေလူယူသွားခိုးသွားဘာဖြစ်လို့ဒီလိုမျိုးအခြေခံစစ်သားတွေကဘာဖြစ်လို့ပြည်သူလူထုနဲ့ပတ်သက်တဲ့ဒီလိုမျိုးခိုးလဲလဲဒီလိုမျိုးနွားတွေတက်တွေကိုဘာဖြစ်လို့သူတို့တွေဒီယူစားလဲဆိုလို့ရှိရင်အခြေခံစစ်သားလေးတွေကိုမင်းတို့အကြမ်းစစ်ကောင်စီကမဆို့မပို့လာတာပေးထားတာမဆို့မပို့လာတာပေးထားတာအမေစုလက်ထက်တော်ကပြောတယ်ဝန်ထမ်းတွေကိုဝန်ထမ်းနဲ့ပတ်သက်တဲ့လာတာကိုလုံလုံလောက်လောက်ပေးတဲ့နည်းဆိုပြီးတခါတည်းပြောထားတယ်ဒါပေမဲ့မင်းတို့အကြမ်းစစ်ကောင်စီကစစ်သားဆိုလို့ရှိရင်အယံကိုချိုးဖဲ့ထားတယ်ချိုးဖဲ့ပြီးနှိမ်ထားတယ်ဖိထားတယ်ပြီးလို့ရှိရင်မဆို့မပို့လာတာပေးထားတယ်အဲ့လိုမျိုးမစုံမပို့လာတာပြီးထားပြီးတော့မှအခုရှေ့တောင်းကိုလွတ်တဲ့ခါမှာမင်းတို့ပို့ရကြင်လားပို့ရကြင်လို့ရှိရင်ပြည်သူလူစီကနေပါမမဲ့မင်းတို့ဓမ္မတိုက်မင်းတို့ကိုလုတ်ပိုင်ခွင့်နေပြီးရဲ့ကွာဆိုပြီးမှလွဲမာတော့လုတ်ပိုင်ခွင့်အာဏာတွေကိုပေးလိုက်တဲ့ခါကျတော့စစ်သားလေးတွေကအတွေးခေါ်မှမရှိတာပြည်သူလူတို့အိမ်ကိုဓမ္မတိုက်မယ်ရွှေတွေငွေတွေရတနာတွေလူးမယ်ပြီးလို့ရှိရင်မရလို့ရှိရင်ပြည်သူလူတို့အသက်ကိုတတ်မယ်အဲ့ဒီလိုမျိုး brain နေလွဲမာတော့အုံနောက်အတွေးခေါ်တွေကဝင်သွားပြီးတော့မှရှည်ရန်သွားကြတယ်အဲ့တော့အဓိကစဉ်းမြစ်ကဘာလဲဆိုလို့ရှိရင်မင်းတို့အကြမ်းစစ်ကောင်စီကိုရန်ကိုကမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားလေးတွေကိုလုံလောက်တဲ့လာတာမပေးတာဘူးလုံလောက်တဲ့ရိတ်ခါမပေးတာဘူးရှိနေတဲ့နေရာမှာဓားများတိုက်စားရှိနေတဲ့နေရာမှာပြည်သူလူထုကိုဓားများတိုက်ရှိနေတဲ့နေရာမှာပြည်သူလူထုကိုစော်ကားမင်းတို့ကိုလုတ်ပိုင်ခွင့်ပေးရဆိုပြီးတော့မှလွဲမာတော့ခံယူချက်အတွေးခေါ်ဝါဒတွေကိုထည့်ပြီးရှည်တောင်းလွတ်လိုက်တာရှည်တောင်းကိုလွတ်လိုက်တာပြည်သူလူထုကိုကာကွယ်ဖို့လွှတ်လိုက်တာမဟုတ်ဘူးပြည်သူလူထုကိုထိန်းသိမ်းစောင့်ရှောက်ဖို့အတွက်လွှတ်လိုက်တာမဟုတ်ဘူးပြည်သူလူထုကိုအမျိုးမျိုးညှဉ်းပန်းနှိပ်စက်နိုင်နေဆိုတော့လွဲမာသောအာဏာတွေကိုတင်ပေးပြီးတော့မှနိုင်ငံရေးကြီးစားသမားတွေရဲ့တော်ကီတွေကိုရိုက်ထည့်ပြီးတော့မှမင်းတို့ရှေ့တန်းလွှတ်လိုက်တာအဲ့ဒါနဲ့အဲ့ဒီစစ်သားလေးလေးတွေကအားလုံးကဘာဖြစ်လဲအတွေးခေါ်ဉာဏ်ပညာအုတ်ထိန်မှုဉာဏ်နည်းမှုအောက်မှာရှိခဲ့တဲ့အတွက်ကြောင့်ဘာတွေလုပ်ကြတယ်တမ်းမယ်ပြက်မယ်လူမယ်ခိုးမယ်ဓာတ်တိုက်မယ်နောက်ဆုံးကြတော့တေးရယ်ကွာနောက်ဆုံးကြတော့အဲ့လိုမျိုးစုံမလို့အဲ့လိုမျိုးပြည်သူလူထုကြားထဲမှာသွားလို့လို့ရှင်တော့ပြည်သူလူထုကတော့ပြင်းလို့မှာပဲဘာဖြစ်လို့လဲခစ်ကပြည်သူကလက်နက်ကင်လာတယ်ခစ်လေပြည်သူကလက်နက်ကင်လာတယ်ခစ်မှာမင်းတို့တွေကခိုးမယ်လူမယ်တမ်းမယ်ပြက်မယ်ဆိုပြီးလာလို့လို့မရဘူးဟုတ်ပြီလားလာလို့လို့မရဘူးကဲရန်ကုန်မှာအခုမင်းတို့လို့လို့လို့ရတာကဲရန်ကုန်မှာငါတို့ကြိုက်တယ်လို့လုံးမယ်ကွာဆိုပြီးတော့လို့လို့ရလားရန်ကုန်မြို့သူမြို့သားတွေကိုငါတို့ကြိုက်တယ်လို့ငါတို့အကြံဖတ်မယ်ကွာဆိုပြီးတော့မင်းတို့အကြံမစစ်ကောင်စီအဖွဲ့တွေအကြံဖတ်လို့ရလားအချိန်တန်းဘူးသူတေးနေလဲမင်းတို့အကြံမစစ်ကောင်စီစစ်သားတွေတေးတယ်မင်းတို့အကြံမစစ်ကောင်စီရဲ့ထောက်တိုင်းတွေတေးတယ်မင်းတို့အကြံမစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ပြည်စိုးထီးတွေကြံ့ကြိုင်ဖွံ့ဖြိုးရေးတင်ရကောင်တွေကြဆုံးပါတယ်ကဲဘသူတေးလဲဘသူကြဆုံးလဲမင်းတို့ပဲကြဆုံးတယ်ကဲအောင်မင်းကဟိုတလောကပြောသွားတယ်ရန်ကုန်ကိုအုပ်ချုပ်နိုင်နေပြီတဲ့ကဲကြံ့ကြိုင်နေဖွံ့ဖြိုးရေးအတင်းရကောင်ကြီးကဒီနေ့တေးသွားတယ်။ကဲအဲ့ဒါဘယ်လိုတောင်းဝန်ယူမလဲ။အုတ်ချုပ်နိုင်နေပြီလား။အုတ်ချုပ်လား။ဘာလဲမချင်ချင်အင်းကိုစာရွက်လေးတော့ကတ်တာအဲ့ဒါအုတ်ချုပ်နိုင်တာလား။နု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 ။အဲ့ဒါဒီကနိုင်ငံအုတ်ချုပ်တာမဟုတ်ဘူး။နော်။နိုင်ငံအုတ်ချုပ်တာမဟုတ်ဘူး။နိုင်ငံအုတ်ချုပ်တယ်ဆိုတာနိုင်ငံကိုဘယ်လိုဖွံ့ဖြိုးတိုးတက်အောင်လုပ်ရသလဲ။ကမ္ဘာနိုင်ငံကြီးတွေနဲ့ဘယ်လိုချိတ်ဆက်ရသလဲ။နော်။ဒါရမစီဝိုင်းဆိုလို့ရှိရင်လည်းကဘာကွန်ရဲနဲ့ဘယ်လိုမျိုးဆက်သွယ်ရသလဲအဲ့ဒါတွေတော့အချမ်းဖတ်တာမဟုတ်ဘူးလက်နက်ကင်တာနဲ့နိုင်ငံတော်အုပ်ချုပ်တာနဲ့ဘာမှမဆက်ဘူးလက်နက်ကင်တာနဲ့နိုင်ငံတော်အုပ်ချုပ်တာနဲ့ဘာမှမအဆက်ဘူးနော်အဲ့ကြောင့်သူများနိုင်ငံမှာစစ်တပ်ကစစ်တပ်နေရနေတယ်နိုင်ငံကြီးကနိုင်ငံကြီးစစ်တပ်ကစစ်တပ်နေရမှာနေတယ်သူ့ဟာနဲ့သူတီးတီးတန်းတန်းနဲ့သွားတယ်အခုမြန်မာနိုင်ငံမှာမင်းတို့ကဒီအချမ်းမအာနာရှင်တွေတစုနဲ့ခရိုနီအဖွဲ့တွေကအလုံးကပူကောင်းပြီးတော့မှဒီစစ်သားတွေကိုတက်ခါတယ်ဘာလို့ပြစ်တယ်လဲတလွဲကိုတုံးတာတလွဲကိုတုံးတာအဲ့တော့အခုတော့မကြတော့ပါဘူးအ
အောက်ခြေရစက်သားတွေကလည်းသဘောပေါက်လောက်နေပြီ။ကျွန်တော်ယုံကြည်တယ်အောက်ခြေမှာရှိနေတဲ့စက်သားတွေခင်ဗျားတို့သဘောပေါက်နေပြီ။အကြမ်းဖက်စစ်ကောင်စီရဲ့လွဲမသောအယူဝါဒတွေကိုခင်ဗျားတို့ခံနေရတဲ့အတွက်ကြောင့်ခင်ဗျားတို့ဒီရှေ့တန်းသွားလို့ရှိရင်လင်းလင်းမြန်မြန်နဲ့ခင်ဗျားတို့ဒီလက်နက်ဒါပေးချလိုက်တော့နော်ဘာဖြစ်လို့လဲဆိုတော့ရှင်အနာဂတ်ကမကောင်းဟုတ်ပြီလားဘာဖြစ်ဆိုအကြမ်းဖက်စစ်ကောင်စီရဲ့လွဲမသောနိုင်ငံရေးကြီးစားသမားတွေရဲ့လော်ဘီတွေရဲ့စကားတွေအောက်မှာခင်ဗျားတို့ရဲ့ပွားတွေကိုရှင်းတန်းနေရလေအဲ့တော့ခင်ဗျားတို့ရဲ့ကိုကျင့်တရားတွေပြင်လို့ရပါတယ်ခင်ဗျားတို့အောက်ခြေမှာရှိနေတဲ့စစ်သားလေးတွေခင်ဗျားတို့ကိုကျင့်တရားတွေပြင်လို့မရဘူးဆိုတာမရှိစေအောင်ပြင်လို့ရတယ်အကြမ်းဖက်စစ်ကောင်စီရဲ့အထက်ထဲမှာနေခဲ့တဲ့ဂျွတ်တက်နေတဲ့စိတ်ဓာတ်တွေအားလုံးကိုပြင်လို့ရတယ်ခင်ဗျားတို့လက်နက်သာချလိုက်ပေးလိုက်လက်နက်ချတယ်ဆိုတာကပြည်သူစီမှာလက်နက်ချပါပြည်သူလူထုကနေပြီးတော့မှအကောင်အောင်ဆုံးခင်ဗျားတို့ရဲ့မိသားစုခင်ဗျားတို့ရဲ့ဘဝတွေအားလုံးကိုရှင်သန်တက်အောင်ကိုတာဝန်ယူသွားပါလိမ့်မယ်နော်တာဝန်ယူသွားပါလိမ့်မယ်အဲ့တော့ပြည်သူလူထုစီမှာခင်ဗျားတို့စစ်သားတွေအားလုံးမလုပ်မလဲလက်နက်ချမယ်ရှင်သန်အောင်နေပါခင်ဗျားတို့မှာကလေးတွေရှိတယ်ခင်ဗျားတို့မိမ့်မယူထားတာကလေးမွေးတယ်အဲ့ကလေးတွေအားလုံးခင်ဗျားတို့အလားပါဆုံးသောဘဝတစ်ခုရဲ့ကိုခင်ဗျားတို့မထားချင်ဘူးလားမထားချင်ဘူးလားနော်ပြည်သူလူထုအားကိုးရတဲ့တာသူဖြစ်စေချင်ဘူးလားခင်ဗျားတို့မှာဘဝတွေအများကြီးရှိတယ်လူလောကကြီးမှာလူဖြစ်လာတာအကြမ်းဖက်စစ်ကောင်စီရဲ့ဖန်တီးထားတဲ့အတိတ်တွေမဲတဲ့ဘဝတွေထဲမှာခင်ဗျားတို့စစ်သားတွေဘဝအချင်းကုန်နေဖို့မဟုတ်ဘူးဟုတ်ပြီလားအခုကခေတ်ကဖုံမျိုးတိုးတက်လာတယ်ပြည်သူလူထုကလည်းမျက်စိပွင့်နားပွင့်ဖြစ်လာတာဖြစ်တော့ကြောင့်ခင်ဗျားတို့မြန်မာနိုင်ငံမှာလူဖြစ်လာတယ်မြန်မာနိုင်ငံမှာခင်ဗျားတို့စစ်သားဖြစ်လာတယ်ပြည်သူလူထုရဲ့ဘဝလက်ထဲမှာပဲခင်ဗျားတို့စစ်သားဖြစ်အောင်လုပ်ပါအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ထဲမှာစစ်သားတော့မရှင်သန်နဲ့ငါဒီပြည်သူစစ်သားပြည်သူလူထုရဲ့အုပ်ချုပ်မှုအောက်မှာရှိနေတဲ့စစ်သားဖြစ်ဖို့အတွက်ကိုပဲခင်ဗျားတို့တွေကဆုံးဖြတ်ချက်ချပါအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာစစ်သားမဖြစ်နဲ့အကြမ်းဖက်အာဏာရှင်တွေရဲ့လက်အောက်မှာစစ်သားမလုံးနဲ့ဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့အခါကြတော့โอเคဒီကောင်မလေးကတော်တော်ဆိုးတယ်နော်ဘန်းလိုက်ပြီအဲ့တော့ခင်ဗျားတို့အားလုံးတက်လာပါရတယ်ခင်ဗျားတို့စကားစဘက်ကကောင်နေအားလုံးတက်လာခဲ့ငါဖွဲ့စည်းပုံကိုစိတ်ဝင်စားဘူးဘာဖြစ်လို့စိတ်ဝင်စားလဲဆိုတော့အဲ့2008ဖွဲ့စည်းပုံကလေပြည်သူလူထုရဲ့စိတ်တိုင်းကြဆွဲထားတဲ့ပြည်သူဖွဲ့စည်းပုံမဟုတ်တဲ့အတွက်ကြောင့်မင်းတို့အကြမ်းဖက်စစ်ကောင်စီဖွဲ့ထားတဲ့ဖွဲ့စည်းပုံကစိတ်ဝင်စားစရာမလိုဘူးအဲ့ခစ်လူငယ်ရဲ့စကားပဲခစ်တဲ့လူငယ်တွေရဲ့စကားပဲမရှင်းပြန်ပြီးတော့မှပြန်သားတော့ဖွဲ့စည်းပုံမင်းတို့ဖွဲ့စည်းထားတဲ့မင်းတို့အကြမ်းဖက်စစ်ကောင်စီတွေခရူနီတွေအာဏာရှင်တွေအလိုကျဖွဲ့စည်းထားတဲ့ဖွဲ့စည်းပုံကိုငါတို့စိတ်ဝင်စားစရာမလိုဘူးငါတို့မျိုးဆက်တဲ့လူငယ်တွေစိတ်ဝင်စားစရာမလိုဘူးငါတို့စိတ်ဝင်စားရမှာဒီငါတို့လူငယ်တွေဒီစိတ်ဝင်စားရမှာဒီ Federal Democracy နိုင်ငံတော်အသစ်Federal နဲ့ပတ်သက်တဲ့ brain ညင်တရားတွေကိုငါတို့စိတ်ဝင်စားရမယ်။ဒါပဲ။ပြီးလို့ရှိရင် international law ကိုငါတို့စိတ်ဝင်စားရတယ်။ဘာမှဟိုမင်းတို့အကြမ်းဖက်စစ်ကောင်စီတွေအလိုကျဆွဲထားတဲ့ဖွဲ့စည်းပုံတွေငါတို့လာမပြောနဲ့။စိတ်ကိုမဝင်စားတာ။လှန်လမ်းမကြည့်ဘူး။အဲ့စာအုပ်ဆိုလို့ရှိရင်ဝဲတော့မဝဲဘူးကွာ။ရှင်းလား။ဝဲတော့မဝဲဘူး။ကြည့်တော့မကြည့်ဘူး။လုံးဝကိုစိတ်မဝင်စားတာ။ဒါဖြစ်လို့လဲဖတ်တော့မဖတ်ဘူး။လာလည်းမပြောနဲ့။လာပြောလို့ရှိရင်လဲလာပြောလို့ရှိရင်လဲငါတို့တွေအားလုံးကအဲ့ဒီအရာကိုလက်မခံဘူးအခုဒီခေတ်တစ်ကပါလဲဆိုလို့ရှိရင်ပြည်သူလူထုကိုယ်တိုင် Federal Democracy Branding ကိုအကောင့်တွေဖော်တာဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ကအဲ့ဒီ Federal Democracy နဲ့ပတ်သက်တဲ့အရာကိုပဲငါတို့ကစိတ်ဝင်စားတယ်ဘာမှသုံးစားလို့မရတာအဲ့ဒီလိုဖွဲ့စည်းပုံအခြေခံဥပဒေကိုတန်ဖိုးထားခဲ့တဲ့မင်းတို့စစ်သားတွေရဲ့ဘဝဘာတွေဖြစ်ကုန်လဲမဟုတ်ဆိုးမှလည်းမဖြစ်ကုန်ဘူးလားဖွဲ့စည်းပုံဆိုပြီးတော့မှဂျင်းတဲ့ခံရတယ်မင်းတို့စစ်သားတွေမင်းတို့စစ်သားတွေဖွဲ့စည်းပုံကိုဖွဲ့စည်းပုံနဲ့ပတ်သက်ပြီးဂျင်းတဲ့ကံရတယ်မင်းတို့စစ်သားတွေမင်းတို့အကြမ်းဖက်စစ်ကောင်စီအတိုင်းအဝန်းတွေဘာဖြစ်ကုန်လဲဘာဖြစ်ကုန်လဲဘာဖြစ်ကုန်လဲဘဝတွေစုပ်ပြတ်တက်ကုန်တာပဲနော်စုပ်ပြတ်တက်တော့ကုန်တာပဲအဲ့တော့ဖွဲ့စည်းပုံလားငါစိတ်ဝင်စားရမလို့ဘူးငါစိတ်ဝင်စားတာက Federal Democracy နိုင်ငံတော်အစ်စ် Brain ညစ်အစ်စ်ငါတို့အုံနောက်ကအစ်စ်ပါဟိုစုပ်ပြတ်တက်နေတဲ့ညံ့နွမ်းနေတဲ့ဟာတွေငါတို့ကစိတ်ဝင်စားကြလား Federal Democracy နိုင်ငံတော်အစ်စ်ကိုငါတို့စိတ်ဝင်စားတာ Brain တရားအစ်စ်တရားမျှတတဲ့ကချင်ကရားကရင်ချင်းကချင်ကရားကရင်ချင်းဗမာမော်ရကိုင်းရှန်အားလုံးရဲ့သဘောတူညီချက်တွေနဲ့လှုပ်ထားတဲ့ Federal Brain နဲ့ပတ်သက်တဲ့အရာကိုပဲငါတို့စိတ်ဝင်စားတယ်မင်းတို့ရဲ့ဖွဲ့စည်းပုံကိုငါတို့စိတ်ဝင်စားဘူး
ဝဲလဲမွေကိုဖလန်းဖက်ဘူးထုတ်လဲအပူပဲကြားလားမင်းတို့ဒီဟိုဟာတွေပဲမင်းတို့အကြမ်းမစစ်ကောက်စီအတားဝဲနေပဲဝဲဖက်ပြီးတော့မှမင်းတို့ဘာသာမင်းတို့ဂျင်းမိကြမင်းတို့ဖော်တဲ့ဂျင်းနဲ့မင်းတို့ပဲမိငါတို့မမိဘူးငါတို့မျိုးဆက်တဲ့လူငယ်တွေကအဲ့ဒါစိတ်ဝင်စားဘူးအုံနောက်ထဲမှာထဲကိုမတည့်တာစဉ်ကိုမစဉ်းစားတာငါတို့ရဲ့မျိုးဆက်တဲ့လူငယ်တွေရဲ့အုံနောက်တွေကအတွေးခေါ်အစ်စ်အမြင်အစ်စ်အယူဝါဒအစ်စ်အဟောင်းတွေကိုငါတို့ကလုံးဝမထည့်ဘူးကြားလားစကားပြောရင်တော့မှဒီမှာတွေ့ရမလားအေးအေးဆေးဆေးငါတို့စကားပြောလို့ရတယ်။ဘာဖြစ်လို့လဲ။ငါတို့အုံနောက်ကတန်တန်လေးတွေတန်တန်လေးတွေဘာ psycho effects တွေမှမပါဘူး။မင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတွတ်သွင်းထားတဲ့အရာတွေဘာမှမပါဘူး။စကားပြောလိုက်လို့ရှိရင်ယူရှင်းပြီးတော့ပြည်သူပြည်သားတွေအားလုံးကလည်းစိတ်ဝင်စားတယ်။မင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့အစည်းလူတွေအားလုံးစကားပြောလို့ရှိရင်ဘယ်သူမှစိတ်ဝင်စားဘူး။မြောက်ရီရုံမြင့်တန်းကြောင့်ငါရဲ့ live လောက်တော့မှလူမစီဘူး။မင်းတို့မြောက်ရီရုံမြင့်တန်းကြောင့်ငါရဲ့ live လောက်တော့နေတဲ့မြန်မာ live လောက်လူမစီဘူး။ကြားလားမြမအတန်ကြည်မဲ့သူမရှိဘူးကြားလားငါတို့ကအီစီပဲရူရူရှင်းရှင်းဘွားလေဘလောက်ကောင်းလဲပြည်သူဘွားရူရှင်းတယ်ရူရှင်းတဲ့ဘွားကိုမင်းတို့အကြမ်းမဲ့စစ်ကောင်စီတွေအယောင်လာစိုးနေတာကြားလားရူရှင်းတဲ့ဘွားကိုအယောင်လာစိုးနေအဲ့တော့တပြည့်ပြည့်နဲ့ပြောပြမယ်မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့နေမြေကကျင်းလာတယ်နော်ကျင်းလာတယ်အရန်လဲကျင်းလာပါတယ်ပြည်သူလူထုကမင်းတို့ကိုလေသူအေးအေးနဲ့တလောချင်းလှီးမှာတလွာချင်းနီးမှာသွေးအေးအေးနဲ့တလွာချင်းမင်းတို့ရှိမှာအဲ့သဘောပေါက်လားသွေးအေးအေးနဲ့တလွာချင်းရှိမှာပြည်သူကဒေါသအောင်မဖော်ပြတတ်တော့ပြည်သူကဒေါသအောင်မဖော်ပြတတ်တော့ဒေါသတွေစိတ်ခံစားမှုတွေမဖော်ပြတတ်တော့အဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီကိုပြည်သူလူထုကတလွာချင်းရှိလိမ့်မယ်ဘာဖြစ်လို့လဲပြည်သူတန်မှုမတားဘူးပြည်သူလူထုကိုစော်ကားတယ်ပြည်သူတွေကတရားမျှတစွာရွေးချယ်ထားတဲ့အစိုးရကိုမင်းတို့အကြမ်းစစ်ကောင်စီကနေပြီးတော့မှပုံကန်တယ်ပြည်သူကတရားမျှတစွာရွေးကောက်တင်မြှောက်ထားတဲ့သမရကိုမင်းတို့တွေကပုံကန်တယ်ပြည်သူလူထုရဲ့အုပ်ချုပ်မှုကိုမင်းတို့ကစော်ကားတယ်သိပြီးအထင်ကြီးနေတဲ့မြန်မာနိုင်ငံကအီသီယိုးပီးယားနိုင်ငံတက်ကိုနောက်ကျနေတာများနေပြီနော်တိတ်ပြီးတော့မှမင်းတို့ကိုမင်းတို့အထင်ကြီးနေနဲ့မြန်မာနိုင်ငံကအီသီယိုးပီးယားနိုင်ငံတက်ကိုနောက်ကျနေအီသီယိုးပီးယားနိုင်ငံတက်ကိုခစ်နောက်ကျနေအဲ့ဒါလေးကိုနည်းနည်းလေးသဘောပေါက်ကြားလားတို့ကြနေဟာငါတို့အချမ်းမဲ့စစ်ကောင်စီဟာငါတို့အဘအုပ်ချုပ်တဲ့ဟာကြီးကကောင်းလိုက်တာကောင်းလိုက်တာဆိုတော့မှထင်းမနေနဲ့မြန်မာနိုင်ငံရဲ့အုပ်ချုပ်မှုတွေအားလုံးကအီသီယိုးပီးယားနိုင်ငံတက်ကိုအများကြီးနောက်ကျနေနည်းနည်းလေးလားနည်းနည်းလည်လာကြည့်လိုက်နော်အီသီယိုးပီးယားတက်ကိုအရန်နောက်ကျနေတယ်ဘာမင်းတို့စစ်တပ်တဲမှာဒီကမ္ဘာနိုင်ငံအကြောင်းတွေဖွံ့ဖြိုးမှုအကြောင်းတွေဘယ်တင်ပေးမလဲအီသီယိုးပီးယားနိုင်ငံကလည်းအရင်ကတကိငတ်ပြတ်တဲ့နိုင်ငံကြီးဒါပေမဲ့အခုမြန်မာနိုင်ငံတက်အများကြီးတားတယ်သွားကြည့်အီသီယိုးပီးယားနိုင်ငံရဲ့ကုန်သွယ်ရေးလမ်းကြောင်းတွေအီသီယိုးပီးယားနိုင်ငံနဲ့ပတ်သက်တဲ့ဒီတည်ယူပို့ဆောင်ရေးလမ်းကြောင်းတွေအားလုံးမင်းတို့ပြန်လည်ကြည့်မြန်မာနိုင်ငံနဲ့စာပေါင်းများစွာတားတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီကနှစ်ပေါင်း80စုပ်ပြတ်တအောင်လုပ်ခဲ့တာအီသီယိုးပီးယားနိုင်ငံတက်ကိုကြာနေတယ်။ပြန်သွားကြည့်။အီသီယိုးပီးယားနိုင်ငံတက်ကိုစုပ်ပြတ်တက်ပြီးအောက်ကြာနေတယ်။ကြာလား။လေးလာပါ။မင်းတို့မလေးလာပဲနဲ့ comment လာမှရေးနဲ့။တည်တည်ချာချာလေးလား။မြန်မာနိုင်ငံရေးလို့ပြောလိုက်လို့ရှိရင်ကဘာကြီးအကြောင်းကိုအရင်လေးလား။ကမ္ဘာကြီးအကြောင်းကိုအရင်လေးလားကမ္ဘာနိုင်ငံကြီးအကြောင်းကိုအရင်လေးလားပြီးလို့ရှိရင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတိုင်းနဲ့ပြည်နဲ့ဆက်လေးခုလုံးရဲ့အကြောင်းကိုလေးလားမြန်မာနိုင်ငံမှာရှိနေတဲ့အဖွဲ့အစည်းအားလုံးရဲ့အကြောင်းကိုလေးလားအားလုံးကိုလေးလာပြီးတော့မှပြည်သူလူထုနဲ့လာပြီးစကားပြောကြားလားဘာမှလည်းမလေးလာဘူးဘာအတိတရားမှလည်းမရှိဘဲနဲ့ပြည်သူလူထုနဲ့လာစကားမပြောနဲ့ကိုယ့်ရဲ့အဖွဲ့အစည်းဟိုဟာနဲ့ပတ်သက်ပြီးတော့မှအဲ့ဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှစကားပြောလို့မရဘူးအားလုံးကိုလေးလာရတယ်ပြီးလို့ရှိရင်ကိုကပြည်မိမမင်းစစ်သားပဲလို့လို့ရဲပဲလို့လို့ပြည်သူလူထုနဲ့မင်းအဆုံးသတ်ရမယ်မင်းရဲ့ဘဝပြည်သူလူထုနဲ့ပဲအဆုံးသတ်ရမယ်ပြည်သူလူထုနဲ့အဆုံးမသတ်ဘူးပြည်သူလူထုကိုစော်ကားတယ်မော်ကားတယ်လို့လို့ရှိရင်တော့အမင်းသွားပြီးပြည်သူရန်သူပဲမြန်မာနိုင်ငံမှာနိုင်ငံရေးပဲလို့လို့စီးပွားရေးပဲလို့လို့ပညာရေးပဲလို့လို့ကြိုက်တာလို့ပြည်သူအကျိုးပြုဖြစ်ရမယ်
ပြည်သူအကျိုးပြုအတွက်လုံးဝမဟုတ်ဘူးဆိုလို့ရှိရင်တော့အဲ့ဒါမင်းတို့မားနေပြီတခုခုတော့မားနေပြီမင်းတို့မှာကိုယ်ပိုင်ဆုံးဖြတ်ချက်တွေရှိတယ်နော်ကိုယ်ပိုင်ဆုံးဖြတ်ချက်တွေရှိတယ်အဲ့တော့အီသီယိုးပီးယားနိုင်ငံတပ်ကိုစုပ်ပြတ်တက်နေတဲ့နိုင်ငံအခြေအနေကိုဖြစ်နေရဲဆိုတဲ့အကြောင်းတခါလေးပြောချင်တယ်စဖတ်ပါမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေလေးလာပါနော်လူတယောက်ပြောတဲ့အခါမှာ तू ပြောနေတဲ့အကြောင်းတရားဒီဘာအကြောင်းပြောနေရလဲဘယ်အချက်လောက်ကိုပြောနေရလဲ तू ပြောတဲ့အခါမှာဘယ်သူတွေနဲ့အဆုံးသတ်နေတယ်လဲအဲ့ဒါကိုမင်းတို့နားလည်အောင်မင်းတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝန်ဘက်ကနားလည်အောင်ကြိုးစားကဲမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှာကျွန်တော်ထူးခြားတဲ့အာဆီယံသတင်းတစ်ပုဒ်ရှိပါတယ်အဲ့ဒါကိုတခါလဲကျွန်တော်ဒီမှာဒီညမှာပြောသွားမယ်အာဆီယံကလည်းသဘောပေါက်လာပြီဒီအကြမ်းမဲ့စစ်ကောင်စီကတရားမဝင်အာဏာသိမ်းလာပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံကစုပ်ပြတ်တက်လာတယ်ဆိုတဲ့အကြောင်းတရားတွေရှိပါတယ်เนาะမြန်မာနိုင်ငံစုပ်ပြတ်တက်လာတဲ့အကြောင်းတရားရှိတယ် reset တွေကိုလည်းသူတို့စောင့်ကြည့်ကြတာကြီးကြာပြီအဲ့တော့အခုတော့မလေးရှားမှရှိနေတဲ့အာဆီယံနိုင်ငံကြီးဝင်ကြီးကတော့တိမခန့်နေတော့သူထပြီးတော့มาပြောပါပြီအဲ့ဒါဘာလဲဆိုလို့ရှိရင်တော့အာဆီယံအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုထိတွေ့ဆက်ဆံရန်ထိတွေ့ဆက်ဆံရန်အန်ယူဂျီကနေရာပြေးပါပြေးပါဆိုပြီးတော့မှသွားပြီးတော့ငငန်တက်လုံနေမှာမဟုတ်တော့ဥပဒေနဲ့အညီပဲရှင်သန်ပြနေတာအခုအန်ယူဂျီနဲ့အန်ယူဂျီကိုတဖြည်းဖြည်းနေရာပြေးလာတယ်အကြမ်းမဲ့စစ်ကောင်စီမြန်မာနိုင်ငံကိုအချုပ်လို့မရမြန်မာနိုင်ငံကြီးကိုပြည်သူလူထုကအဆုံးဖြတ်ပေးတာပြည်သူကလက်ခံပါခင်ဗျားလို့ရမယ်ပြည်သူလက်မကင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘယ်လိုမှအချုပ်လို့မရအဲ့တော့မြန်မာနိုင်ငံမှာဘသူကိုလက်ခံလဲဆိုလို့ရှိရင်အန်ယူဂျီကိုပဲလက်ခံတယ်အန်ယူဂျီကိုပဲလက်ခံတယ်ဆိုတာကိုတဖြည်းဖြည်းနဲ့ကဘာတိအောင်ပြသွားတဲ့အကွက်တရားလှတယ်အာဆီယံအနေနဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုထိတွေ့ဆက်ဆံရင်မလေးရှားအစိုးရကအာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးမှာတရားဝင်အဆိုပြုသွားမှာဖြစ်ပါတယ်ကဲလာပြီတဖြည်းဖြည်းတဖြည်းဖြည်းနဲ့လာတော့မယ်ဟုတ်ပြီလားအာဆီယံအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကိုထိတွေ့ဆက်ဆံရင်မလေးရှားအစိုးရတရားဝင်အဆိုပြုသွားမှာဖြစ်ပါတယ်ပြောပြီလေနော်အဲဒီအချိန်မှာကောင်းတာပေါ့ဘာဖြစ်ဆိုအကြမ်းမဲ့စစ်ကောင်စီကိုကျွန်တော်တို့ကသူတို့အာဆီယံနေနဲ့လက်ခံခဲ့တဲ့ခါမှာမြန်မာနိုင်ငံစုပ်ပြတ်တက်ခဲ့တာလွယ်လို့ဘာမှအကောင့်တွေမပေါ်ခဲ့ဘူးလေနော်အခုဆိုလို့ရှိရင် NUG ကိုဒါထိတွေ့ဆက်ဆံမှုမလေးရှားအစိုးရကတရားဝင်အစုပြုသွားမယ်တိလဲတိနေပါတယ်ဒီမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကလုံးဝမလျှော့တော့ဇွဲလုံးလားဝီရိယနဲ့တူတိုက်ပွဲဝင်နေတယ်ဆိုတော့ကိုသူတို့လည်းသိတဲ့အတွက်ကြောင့် NUG ကိုတခါတည်းအမှပြောလာပြီအာဆီယံဘုံသဘောတူညီချက်၅ခုကိုစစ်ကောင်စီကပူးပေါင်းဆောင်ရွက်မှုမရှိတာကိုလည်းတွေ့ရတယ်အန်ယူဂျီနဲ့ထိတွေ့ဆက်ဆံရအစိုးပြုရဲ့စီစဉ်ခြင်းဖြင့်မလေးရှားနိုင်ငံသားရဲ့ဝန်ကြီးကနေပြီးတော့မှတရားဝင်ပြောဆိုလာပါပြီခင်ဗျာဒါကတော့အာဆီယံနဲ့ပတ်သက်ပြီးအကြမ်းမဲ့စစ်ကောင်စီကိုပေါ်တင်ကြီးကိုဖဲလိုက်တဲ့အကွက်ကြီးလေးနော်တော်တော်လေးကြီးပါတယ်စာလင်းကြီးဒေတာမှာအကြမ်းမဲ့စစ်ကောင်စီတော်လိုင်းကြီးတဲ့ဆန္ဒပြမှုတွေတွေအောင်မြင်တယ်လို့ကျွန်တော်တို့စာလင်းကြီးမှာရှည်တန်းပြန် PDF များကိုတောင်းတောင်းဖြတ်ဖြတ်ကြိုဆိုလာတယ်ကျွန်တော်တို့တွေ့ရပါတယ်စကိုင်းတိုင်းစာလင်ကြီးမြို့နယ်မှာအကြမ်းစစ်အာဏာရှင်တော်လှန်ရေးအတွက်လက်နက်ကင်တော်လှန်နေကြတဲ့ရှည်တန်းပြ PDF တွေကိုယနေ့မေလ၁ရက်နေ့မှာတောင်းတောင်းပြပြနဲ့ပြည်သူလူထုကအောင်တပြင်းနဲ့ကြိုးစားပါတယ်။ကဲကွာခြားတယ်ဆိုတာအဲ့ဒါကိုပြောတာဘာကွာခြားလဲ။အကြမ်းစစ်ကောင်စီအဖွဲ့တွေဟိုတရက်တုန်းကသူတို့စစ်သားတွေရှည်တန်းကနေပြန်လာတယ်။ဘာတွေဖြစ်ခဲ့တယ်လဲ။သူတို့ရဲ့မိန်းမတွေဇနီးမယားတွေအလုံးငိုကြွေးရတယ်။ကဲဒီနေ့မှာဆိုလို့ရှိရင်တော့ PDF တွေကျွန်တော်တို့ရှည်တန်းကနေပြန်လာတယ်။ပြည်သူလူထုအလုံးကတောင်းတောင်းပြပြနဲ့ကြိုဆိုတဲ့ဂုံပြူကြတယ်နော်ပူလောမြို့နယ်မှာကျွန်တော်တို့ပူလောမြို့နယ်မှာဆိုလို့ရှိရင်တော့ကြောက်နေရွာမှာတိုက်ပွဲတွေဖြစ်ပြီးအကြမ်းမဲ့စစ်ကောင်စီဘက်က2ဦးသေဆုံးပြီး2ဦးဒဏ်ရာရတယ်။ဒါတနင်္လာနေ့တိုင်းပူလောမြို့နယ်ကြောက်နေရွာဖြစ်ပါတယ်ခင်ဗျာ။အခုကျွန်တော်တို့ဒီရန်ကုန်နဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းကတန်လင်းစီမံအုပ်ချုပ်ရေးအဖွဲ့ဝင်ကြန့်ခိုင်ရေးအမတ်လောင်ရန်နိုင်ရွှေလို့သိရပါတယ်စပင်ညှက်နေတဲ့အချိန်အတွင်းမှာပဲတနက်နဲ့ကိုချက်ပြစ်တက်ခံရပြီးတော့မှတိတ်ဆုံးသွားပါတယ်။အကြမ်းမဲ့စစ်ကောင်စီတောက်တိုင်တန်လင်း KBZ ဘန်နဲ့ရင်းနှင်းယုံမှုလည်းတိုက်ခတ်ခံရတယ်လို့သိရပြီးတော့မှတလားမှလည်းအကြမ်းမဲ့စစ်ကောင်စီစစ်တပ်နဲ့ပူးပေါင်းနေတဲ့သူလူမိုက်ပြင်အတက်ခတ်လို့သိရပါတယ်ခင်ဗျာ။စာလင်းကြီးဒေသမှာအဖိနှိတ်ခံအလို့သမားတွေလူမြောက်ဖို့စစ်အာဏာရှင်ကိုအမြင့်ဖြတ်ဖို့စာသားတွေကန်ဆောင်ပြီးတော့မှဖက်စစ်စစ်အာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြတဲ့တပိတ်တွေအောင်မြင်ပါတယ်။မြန်မျိုးနယ်တောင်ပိုင်းမှာတပိတ်စစ်ကြောင့်စစ်အာဏာရှင်စန့်ကြေးကြီးတဲ့ဆန္ဒပြတဲ့တပိတ်တွေအောင်မြင်ပါတယ်ပြည်ကြီးတကုမှာဆိုလို့ရှိရင်တော့ဆီယာရောကိုရိုင်းဥဆောင်ပြီးတော့မှဖက်စစ်စစ်တပ်တော်လည်းညာတပိတ်ပြုလို့ချင်းအစီအစဉ်တွေအောင်မြင်ပါတယ်မဟုတ်ရမှာလက်ဗရောင်းတော်ဒေတာလူလူတပိတ်စစ်ကြောင့်စစ်အာဏာရှင်တော်လည်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာ
ရှင်မပင်မာနဲ့အကြမ်းမစစ်အာဏာရှင်တော်လှန်ရေးကယ်တင်ရှင်မရှာဒုတိယတပိတ်စစ်ကြောင့်ခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။စုံချောင်းမှာအကြမ်းမစစ်တက်တော်လှန်ရေးဒေသခံပြည်သူများခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ပြီးတော့မှထိုင်းနိုင်ငံဘန်ကောက်မြို့မှာမင်းအောင်လှိုင်စစ်အာဏာရှင်စံကြီးဆန္ဒပြပွဲမြန်မာအလို့သမားများရာပေါင်းကြီးစုပေါင်းပါဝင်ကြပါတယ်။ထိုင်းနိုင်ငံဘန်ကောက်မှာမေလ၁ရက်နေ့ယနေ့မှာအလို့သမားများနဲ့ဒီတရားဝင်အကြမ်းမစစ်ကောင်စီမင်းအောင်လှိုင်စစ်အာဏာရှင်စံကြီးဆန္ဒပြပွဲကိုမြန်မာအလို့သမားများရာပေါင်းများစွာကပါဝင်ကြည်တက်ဆန္ဒပြခဲ့ကြပါတယ်ခင်ဗျာပကုတ်ကူမှာဖက်စစ်စစ်တပ်အမြင့်ပြတ်စာတမ်းတွေကန်ဆောင်ပြီးတော့မှစစ်အာဏာရှင်စန့်ကြီးဆန္ဒပြမှုတွေတွေအောင်မြင်ခဲ့တယ်လို့ထင်းလင်းဒေတာမှာအကြမ်းမစစ်တပ်ကဒေတာခံပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းပြည်လုံးချင်းဖြစ်တဲ့ဆိုတဲ့အကြောင်းရွာလုံးကျွတ်ထွက်ပြေးနေရပါတယ်မကွေးတိုင်းထင်းလင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့အကြမ်းမစစ်ကောင်စီစစ်တပ်ကအထိနာနေတဲ့အတွက်ကြောင့်ဒေတာခံပြည်သူတွေကိုဖမ်းဆီးပြီးတော့မှလူသားတိုင်းပြုလုပ်တဲ့အတွက်ကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာဒီပဲမှာအကြမ်းမစစ်တပ်ဝင်ရောက်စီးနေမိရှုခဲ့တဲ့ရင်းတွေရွာနဲ့လက်တိရွာပြည်သူပိုင်းနေအိမ်များဤပိလန်းစနေကိုရနေရဖြစ်ပါတယ်ဝင်ရောက်စီးနေမိရှုဖြစ်စီခဲ့ပါတယ်ပြည်သူပိုင်းနေအိမ်၁၉လုံးမိလုံးပြားကြခဲ့တဲ့အတွက်ကြောင့်နယ်မြေကန်တရင်အရင်မြစ်တွေကနေတော့မှဖော်ပြထားပါတယ်ခင်ဗျာစစ်ကောင်စီကတနေ့ကုန်စစ်ရဲဟရင်တိုက်လေရင်များနဲ့တိုက်ခတ်တဲ့အတွက်ကြောင့်လေကင်းနဲ့ဝင်တာပန်ကျွရရှိပြည်သူနေအိမ်များမီးလောင်ပါတယ်။ဖုန်ကြီးကြောင်တခုလည်းမီးလောင်ပျက်စီးတယ်လို့လည်းသိရပါတယ်ခင်ဗျာ။ရန်ကုန်မှာ PDF စစ်တပ်ဦးဒီသတင်းလေးကတော့အင်မတန်ထူးခြားတဲ့သတင်းဖြစ်တယ်နော်။ရန်ကုန်မှာရန်ကုန်နဲ့ပတ်သက်တဲ့သတင်းဖြစ်တယ်။ရန်ကုန်မှာ PDF စစ်တပ်ဦးကိုတပ်ဖြတ်ခံစီရန် sorry တပ်ဖြတ်ဖမ်းဆီးခံစီရန်သတင်းပေးခဲ့တဲ့သူအင်းစိန်တင်းချင်းကုန်းရက်ွက်မှာရာအိမ်မှုဖြူးကုကုခအသေးလေးတန်းနဲ့နဲ့19ချက်အပြစ်ခတ်ခံရပြီးတော့မှတည်ဆုံသွားပါတယ်ဒီတရင်ကိုအသေးစိတ်ပြောလို့ပြပါမယ်ရန်ကုန်တိုင်းအင်းစိန်မြို့နယ်တင်းချင်းကုန်းကြေးရရက်ွက်မှာ PDF စက်တပ်ဦးကိုအကြမ်းမစစ်ကောင်စီစစ်တပ်ကတန်းနဲ့တပ်ဖြတ်ဖမ်းဆီးခံရစေရန်ပေါ့နော်တရင်ပေးခဲ့ပါတယ်အဲ့ဒီပုဂ္ဂိုလ်ကရာအိမ်မှုဖြူးကုကုခအသေးလေးဟာယနေ့တန်းနဲ့နဲ့စကူကျန်အပြစ်ခတ်ခံရပြီးတည်ဆုံသွားပါတယ်မိလာတရနေမွန်လွယ်တနင်္ဂနွေဝန်းကျင်မှာတင်းငင်းကုန်းရက်ွက်မှာရှိနေတဲ့စစ်ကောင်စီခန့်ရာအိမ်မှုတရင်ပေးဖြူကုကုကအသေးလေးကို YLF အဖွဲ့သားများကတနက်ဖြစ်ပြစ်ခတ်ပါတယ်ကြီးစကူကျန်ထိမှန်ပြီးနေရာမှာပဲပွဲချင်းပြီးတည်ဆုံသွားပါတယ်ဖြူကုကုကအသေးလေးသည်ထေဖွိုင်လ16ရက်နေ့ညစင်တိုင်းမှာဖြစ်ပွားခဲ့တဲ့တင်းငင်းကုန်းတိုက်တန်းစီးနေမှုဖြစ်စဉ်ရဲ့အဓိကသတင်းပေးဖြစ်စဉ်ဖြစ်ပြီးတော့မှတိုင်တော်မှုကြောင့်မြေအောက်လှုပ်ရှားမှုတော်လိုင်းအဖွဲ့သား71ဦးအသက်အန္တရာယ်ကိုထိခိုက်စေခဲ့သည့်အပြင်အဖွဲ့သားများရဲ့ဥယျာဉ်စီးဆင်းတွေကိုပါချစ်ပိတ်သိမ်းဆဲပြီးဖြစ်ခဲ့တဲ့ဆိုတဲ့ကြောင့်ချစ်ပိတ်ခံရတဲ့နေအိမ်ဒီမှာရှိနေတဲ့အိမ်တော်ပစ္စည်းများစိတ်ကြိုက်ခိုးယူရောက်ခြင်း30ချင်းများလည်းပြုလုပ်ခဲ့ကြောင်းလည်းသိရပါတယ်တင်းငင်းကုန်းရက်ွက်အတွင်းမှာရှိနေတဲ့ပြည်သူတွေကိုလည်းအစင်းတိုင်တဲ့ကိစ္စတွေမှာငွေကြေးအမြောက်အများပေးမှသာလည်းပြုလုပ်တဲ့ဆိုတဲ့ကြောင့်တင်းငင်းကုန်းစမှုစုံအတွင်းမှာပေါ့နော်စက်ကြီးကောက်ခန္ဓာတွေတင်းငင်းကုန်းရက်ွက်အတွင်းမှာဒီကျွန်တော်တို့ရန်သားနေတဲ့ကုန်တင်ကားတွေကိုစက်ကြီးကောက်ခန့်ခြင်းများပြုလုပ်ခဲ့တယ်လို့သိရပါတယ်။နိုင်တက်စင်းနေပြီးတော့မှပြည်သူကိုမတရားသဖြင့်ဖိနှိပ်နေတဲ့ဖြုတ်ကိုခါအသေးလေးကို YLF မြို့ပြပျောက်ကြားတဖွဲ့တွေကလက်တော့ပြန်ရှင်းလင်းနေဆိုတဲ့အကြောင်းသိရပါတယ်ခင်ဗျာ။ပြီးတော့မှကျွန်တော်ပြောပြမယ်။မြန်မာနိုင်ငံမှာကချင်ကရားကရင်ချင်းပေါ်မှာမော်ရိုကန်ရှန်ရှိပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ဒီတခြားသောလူမျိုးတွေပေါင်းမြောက်များစွာလည်းရှိပါတယ်မြန်မာနိုင်ငံကိုမြင့်တင်းနေထိုင်တဲ့လူတွေအားလုံးကမြန်မာနိုင်ငံသားဖြစ်ပါတယ်မြန်မာပြည်သူလူထုဖြစ်ပါတယ်ဘယ်သူမှကြောသားရင်သာခွဲခြားပြီးကျွန်တော်တို့တွေအားလုံးကဆက်ဆံထားတာမရှိပါဘူးအဲ့တော့အားလုံးကိုဒန်းလူကြီးများပဲမိမိတို့လွတ်လပ်တဲ့ဘာသာကိုကိုးကွယ်နိုင်တယ်မိမိတို့လွတ်လပ်တဲ့အလုပ်တွေကိုလုပ်လို့ရပါတယ်နော်ဘယ်သူမှတောင်းပြီးတော့တောင်းပြီးတော့မှဟိုတောင်းပြီးတော့မှခွဲခြားဆက်ဆံထားလို့မရဘူးမြန်မာနိုင်ငံကိုအကျိုးပြုနေပြီဆိုလို့ရှိရင်အဲ့ဒါနိုင်ငံသားတယောက်ရဲ့လက္ခဏာပဲဟုတ်ပြီလားမြန်မာနိုင်ငံသားဖြစ်ပြီးအကြမ်းမစစ်ကောင်စီအတန်းဝိုင်းလို့တော့မယုံပါနဲ့မြန်မာနိုင်ငံသားဖြစ်ပြီးတော့မှဒီအကြမ်းမစစ်ကောင်စီမွေးထားတဲ့နိုင်ငံကြီးသားသမားတွေလို့မယုံပါဘူးလို့ယင်ရပြီလူလိုသူလိုစိတ်ရှိဖို့ရပြီအတ္တမနဲ့ဓမ္မကိုခွဲခြားတတ်ရင်ရရင်နော်အဲ့ဒါအရေးကြီးပါတယ်အဲ့ဒါအရေးကြီးပါတယ်အဲ့တော့ဟိုတော်တော်များများဟိုဟာဖြစ်တဲ့ဒီဟာဖြစ်တဲ့ဟိုလူမျိုးဒီလူမျိုးဆိုလာပြောတဲ့အရာတွေအားလုံးတစ်ခါတည်းပြောလိုက်မယ်။ထိုင်းနိုင်ငံနဲ့ပဲကျွန်တော်ပြောချင်တယ်။ထိုင်းနိုင်ငံမှာဆိုလို့ရှိရင်ကရင်လူမျိုးတွေလည်းရှိတယ်၊မွန်လူမျိုးတွေလည်းရှိတယ်၊လီဆူးလူမျိုးတွေလည်းရှိတယ်။အကုန်လုံးသူတို့တောင်ပေါ်သားကပ်ပေးလိုက်တယ်။ဘာဖြစ်လို့လဲ?
ထိုင်းနိုင်ငံမှာသူတို့လာနေကြတယ်သူတို့ရှင်တန်ကြတယ်ဒါပေမဲ့ထိုင်းနိုင်ငံကိုသူတို့အနှောက်အယှက်ပေးနေတာမဟုတ်ဘူးလေနော်ထိုင်းနိုင်ငံရဲ့ဒီဖွံ့ဖြိုးတိုးတက်မှုတွေအတွက်ကိုလာပြီးတော့မှနေကြတဲ့လူတွေဖြစ်တဲ့အတွက်ကြောင့်သူတို့ကနေရာပေးတယ်အဲဒါကြောင့်ထိုင်းနိုင်ငံကြီးကမြန်မာနိုင်ငံထက်ကိုအများကြီးတာသွားတယ်လမ်းဘဆက်တော်ကြီးပဲဖြစ်အုပ်ချုပ်ကြီးပဲဖြစ်ဖြစ်အဆဆအရာရာဆက်မှုစွမ်းအိမ်တွေဆိုအကုန်သူတို့တာတယ်ဘာကြောင့်လဲနေရာပေးတတ်တယ်မခွဲခြားတတ်ဘူးသူတို့တွေကနေရာပေးတတ်ပြီးတော့မှသူတို့တွေကဒီမှာဆိုအများကြီးပဲမူလူမျိုးတွေရှိတယ်ကရင်လူမျိုးတွေရှိတယ်နော်လီစုလူမျိုးတွေလည်းရှိတာပဲအကုန်လုံးတောင်မသားကပ်ပေးလိုက်တယ်ကျွန်တော်ပြောချင်တာမြန်မာနိုင်ငံမှာကမြန်မာနိုင်ငံမှာလေအကြမ်းမဲ့စစ်ကောင်စီလိုမယုံမှန်ရပြီအဲ့ဒါဆိုရင်ရတယ်အေးဆေးပဲနော်ကြိုက်တဲ့ဘာသာကိုးကွယ်ပါကြိုက်တဲ့ယဉ်ကျေးမှုကိုးကွယ်ပါရတယ်လှုပ်ပါဘာမှမဖြစ်ဘူးနိုင်ငံသားတယောက်ပိသနေကိုကျေနပ်တယ်အတ္တမနဲ့ဓမ္မကိုခွဲခြားတတ်နေရင်ကျေနပ်တယ်ဟုတ်ပြီလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကတွေးထုတ်ဖို့အတွက်ခင်ဗျားတို့ဒီစကားလုံးတွေရှားမနေနဲ့ပြန်တင်လိုက်ကျွန်တော်တို့ရှိကနိုင်ငံသားတယောက်ရဲ့ယက်တိချက်တွေကျွန်တော်တို့ကအခုလိုပြောနေတဲ့အခါမှာဒီမှာကျွန်တော်တို့ကဒီဘက်ကတရားမျှတတဲ့နိုင်ငံမှာနေပြီးတော့မှဒီအမြင်တွေအများကြီးကိုကျွန်တော်တို့တွေကခင်ဗျားတို့ထက်အများကြီးကိုမြင်တယ်မြင်တဲ့အတွက်ကြောင့်ခင်ဗျားတို့ကိုတခါလဲရှင်ပြလာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကအဲ့လိုမျိုးရဲမာသောဩဝါဒတွေဟိုလူမျိုးနဲ့ဒီလူမျိုးနဲ့ရန်တိုက်ပေးလိုက်ဟိုဘာသာနဲ့ဒီဘာသာနဲ့ရန်တိုက်ပေးလိုက်အဲ့လိုမျိုးတွေနဲ့လှုပ်ရှားခဲ့တာတွေကများနေပြီအဲ့ဒါကဟိုကလေးနှစ်ချီးမကင်းတဲ့စိတ်ဓာတ်တွေဘလို့ကျွန်တော်ပြောချင်တယ်ကလေးနှစ်ချီးမကင်းနှစ်ချီးတွေ့လောင်းရန်တိုက်ပေးတဲ့ကိစ္စတွေဖြစ်နေတယ်ဒါတွေကတကယ်နာမစင်တဲ့ရန်တိုက်ပေးတဲ့အကွက်တွေနိုင်ငံရေးဆိုတာလူမျိုးပေါင်းစုံကိုအုပ်ချုပ်ရတာကဘာကြီးဖြစ်လာတာတော့မှကဘာကြီးတော့မှလူမျိုးပေါင်းမြောက်များစွာကိုလက်ခံထားတာကွာဘာသာပေါင်းမြောက်များစွာကိုလက်ခံထားတာကဘာကြီးတော့မှဒါကဘာကြီးနော်ကဘာကြီးမှာဘာသာပေါင်းမြောက်များစွာရှိတယ်လူမျိုးပေါင်းများစွာရှိတယ်အကုန်လုံးကိုသူသည်ညီကြီးပေါ်မှာအားလုံးကိုသူတို့သည်လက်ခံတယ်ဘာအတားမှမထွက်ဘူးအေးမင်းတို့အကြမ်းမဲ့စစ်ကောင်စီကဟိုလူလက်မခံနဲ့ဒီလူလက်မခံနဲ့ဟိုလူမျိုးသွေးခွဲချဒီလူမျိုးသွေးခွဲချပြီးလဲပြောမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်မှုကိုမဦးဆောင်ရတော့နိုင်ငံရေးအုပ်ချုပ်မှုဆိုလို့ရှာဒီလူမျိုးကြီးပြဿနာတွေကိုဖြေရှင်းနေရတာနဲ့တင်ကိုအချင်းကုန်နေနိုင်ငံရေးဆိုတာကဘာကြီးနဲ့ရင်မောက်တန်းရတယ်ဘာတွေလဲမြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံရဲ့ပညာရေးတွေဒါတွေအားလုံးကကဘာကြီးနဲ့ရင်မောက်တန်းပြီးသွားရမှာလေကြားလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဖန်တီးနေတဲ့လူမျိုးကြီးပဋိပက္ခတွေခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအုပ်စုဖန်တီးနေတဲ့ဘာသာရေးရန်တိုက်မှုတွေတဲမှာအချင်းကုန်ရအောင်မဟုတ်ဘူး sorry ပဲအဲ့ဒါတွေကအဲ့ဒါနိုင်ငံကြီးမဟုတ်ဘူးအဲ့ဒါတွေကတကယ်နာစင်နှစ်ချီနှာမကင်းတဲ့ကိစ္စတွေတကယ်နာမကင်းတဲ့ကိစ္စတွေအဲ့လိုမျိုးကိစ္စတွေခင်ဗျားတို့ကျွန်တော်တို့ရဲ့ live အောက်မှာ comment လာမှာနဲ့တိတ်ဆက်စရာကောင်းတယ်ဘာကြောင့်လဲခင်ဗျားတို့တွေကတကယ်နာမကင်းတဲ့စိတ်ဓာတ်တွေနဲ့အောက်မှာ comment လာပေးကြတာနော်ဟုတ်ပြီလားကျေးဇူးတို့ရှင်တန်အကြမ်းမဲ့စစ်ကောင်စီလိုမယုံမှန်ရင်ကျင်တဲ့ဒါပဲဟုတ်ပြီလားရန်ကုန်မှာလှုပ်သားပြည်သူပေါင်းစည်းကြအာဏာရှင်ကိုအမြင့်ပြကြစာရမ်းတွေချိတ်ဆွဲပြီးတော့မှဒါကျွန်တော်တို့ဒီအောင်မြင်ခဲ့ပါတယ်မန္တလေးမှာဆိုလို့ရှိရင်တန်ငါသမဂ္ဂတပိတ်စစ်ကြောင်းတွေကအဖိနှိတ်ခံလူ့သမားများဘဝတွေလွတ်မြောက်ဖို့အတွက်ကိုအကြမ်းမဲ့စစ်အာဏာရှင်ကိုတိုက်ဖြတ်ကြစို့အောင်မြင်ခဲ့ပါတယ်လေကကျွာကိုအကြမ်းမဲ့စစ်ကောင်စီကလေကြောင်းမှဘုံကျဲပြစ်ခဲတိုက်ခိုက်တယ်လို့ဖုန်ကြီးကြောင်းနဲ့နေအိမ်တော်လုံးမီးလောင်ပြီးတော့မှရွာသားတော်အုပ်ထိခိုက်ပြီးတော့မှထိုင်ရတယ်လို့လည်းသိရပါတယ်။တောင်ကိုရီးယားနိုင်ငံဘူဖြောင်းမြို့နယ်မှာအကြမ်းမဲ့စစ်အာဏာရှင်စန်းကြီးဆန္ဒပြပွဲမှာရမုံဝင်ရှောက်ပွဲပြုလုပ်ခဲ့ပါတယ်။နမ့်မောက်မြို့နယ်မှာအိုင်မကြီးရွာကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကဝင်စီးတယ်လို့ပြည်သူလူအုပ်ကိုလက်ပြန်ကျူးတုပ်တယ်လို့ရွာလမ်းမအတိုင်းပြေးခိုင်းပြီးတော့မှရိုက်နှက်ဖမ်းဆီးတယ်လို့လောင်းလို့မှလည်းဆယ်တန်းကျောင်းမှမတဲရတနာတွေကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကအကြောက်မင်းနဲ့ဖမ်းဆီးပြီးတော့မှမူဆယ်မှာမောင်ပြည်သူ PDF တပ်ဖွဲ့ဝင်ကိုဖမ်းမမိတဲ့အတွက်ကြောင့်အမှားဖြစ်တဲ့သူကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကဒဇာခံအဖြစ်ဖမ်းဆီးထားတယ်လို့ပြောပါတယ်။ရန်ကုန်မြောက်ဥကလောက်ပတ်မှာအာကတကျောင်းသားများဥဆောင်ပြီးတော့မှတောင်ပေါ်မြေပြန့်ညီညွတ်ကြစာလန်းတွေကိုချိတ်ဆွဲပြီးတော့မှဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်။ကျွန်တော်အကြိုက်ဆုံးသောသတင်းတစ်ပုဒ်လာပါပြီ။အဲ့ဒါကကင်းနီပြည်နယ်မှာပေါ့နော်။အီပီလာနားကုန်ရပ်ပိုင်းမှာတိုက်ပွဲတွေဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေထဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားက24ယောက်တိုက်ဆုံပြီးတော့မှရောပိတရေရှံထိန်လုံချိုရင်ရက်ကမှရဲရှိဦးအရှင်ဖမ်းမိပါတယ်။တနက်ရှင်းလက်နဲ့အတူကြီးစံနေလဲရမိပါတယ်။အဲ့တော့အရှင်ဖမ်းမိရဲ့
ရမိတယ်ဒီလိုပဲခင်ဗျားတို့အသာတကြီးလေးဖန်ခန့်လိုက်ပါเนาะအဲ့ဒါခင်ဗျားတို့အတွက်เนาะဟိုဘယ်လိုပြောမလဲအနေကင်းတယ်ခင်ဗျားတို့မိသားစုတွေအနေကင်းတယ်လွဲမှာတော့အချက်မစစ်ကောင်စီရဲ့အောက်ကနိုင်ငံကြီးကြီးစားသမားတွေရဲ့ lobby တွေအောက်မှာခင်ဗျားတို့မနေနဲ့ခင်ဗျားတို့ရဲ့ဘွားတွေကအများကြီးအတိတ်ပဲရှိစွာဖြတ်တန်းစရာတွေအများကြီးကြံသေးတယ်အချက်မစစ်ကောင်စီရဲ့နိုင်ငံကြီးကြီးစားသမားတွေရဲ့စကားတွေဒီမှာနားမြောင်နေနိုင်ငံကြီးဆိုပြီးတော့မြန်မာနိုင်ငံမှာခုနိုင်ငံကြီးဖြစ်တယ်လေပြည်သူလူထုရဲ့ဆုံးဖြတ်မှုအောက်ပေါ်မှာပဲခင်ဗျားတို့နေပြည်သူလူထုရဲ့ဆုံးဖြတ်မှုအောက်ပြည်သူလူထုရဲ့ဥစ္စာမှုအောက်မှာပဲခင်ဗျားတို့နေတသက်လုံးနောင်နောက်မရစေရဘူးလက်ပြနဲ့တန်းတယ်အကြမ်းမတ်စစ်ကောင်စီရဲ့ဆုံးဖြတ်မှုအောက်အကြမ်းမတ်စစ်ကောင်စီရဲ့ပြောဆိုမှုအောက်မှာခင်ဗျားတို့နေလို့ရှိရင်တသက်လုံးခင်ဗျားတို့လက်ပြလည်းမလုံစေရဘူးအခုလည်းမလုံစေရအောင်နောက်မှလည်းမလုံစေရအောင်စိတ်ချပြည်သူလူထုရဲ့ဥစ္စာမှုအောက်မှာနေလို့ရှိရင်တော့တသက်လုံးခင်ဗျားတို့တွေဒီလက်ပြလုံးမယ်ခင်ဗျားတို့တာသမီတွေမျက်နှာပွင့်မယ်မြန်မာနိုင်ငံဘယ်အရက်ဘယ်ဒေတာမှာခင်ဗျားတို့ဘာလုပ်ချင်တယ်လဲကြောင်းနေလဲလောလောလတ်တက်လို့ရမယ်ဟုတ်ပြီလားအကြမ်းမတ်စစ်ကောင်စီကိုဦးဆောင်မှုအောင်မှာခင်ဗျားတို့နေလို့ရှိရင်တော့တသက်လုံးခင်ဗျားတို့ရဲ့ဘွားတွေအားလုံးပြည်သူလူထုကတောက်ထောက်ကြည့်မယ်ဟုတ်ပြီလားဒီမော့ဆုမှာဒီအကြမ်းမတ်စစ်ကောင်စီစစ်သား၃ဦးတေဆုံးပြီးတော့မှအကြမ်းမတ်စစ်ကောင်စီစစ်တပ်ကတပ်ဖြတ်လိုက်တဲ့အဖွဲ့အုပ်အလောင်းတွေ့ရှိပါတယ်ဖောက်ပြေမှာစစ်သား၅ဦးတေဆုံးပြီးတော့မှပြည်စိုးတီအဖွဲ့ကိုမာပတာဖုန်ကြီးဦးဆောင်နေပါတယ်PDF ကပြည်သူ80ကျော်ကိုကယ်ထုတ်တယ်လို့ထီးလင်းမှလည်းတိုက်ပွဲများပြန်ဖြစ်တယ်လို့သိရပါတယ်ခင်ဗျာမြူသားညီမျိုးအစိုးရဒူးဝင်ကြီးကဥဆောင်ပြီးတော့မှကျင်းပတဲ့ကမ္ဘာအလုံသမားများနေ့မေဒီအထိမ်းမဲ့အခမ်းအနားဒုတိယပိုင်းတော်လန်ရေးအစီအစဉ်တွေဒီနေ့ပြုလုပ်ခဲ့ပါတယ်အောင်မြင်ခဲ့ပါတယ်နထိုးကြီးဝက်လူကြီးရောက်မှရေခတ်နေတဲ့အကြမ်းစစ်ကောင်စီတပ်ဖွဲ့ကိုနထိုးကြီး PDF ကမိုင်းခွဲတယ်လို့စစ်သား2ဦးတေဆုံးပြီးတော့မှအလောင်းလာောက်တဲ့စစ်ကားနှစ်စီးထပ်မံမိုင်းဆွဲခံရပါတယ်။တောင်ကိုရီးယားနိုင်ငံဘူဖြောက်မြို့နယ်မှာအကြမ်းစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြပွဲမှာရမုံငွေရှာပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်။ရင်းမပင်မှာလည်းဆင်အာဏာရှင်ချီမုံပြည်သူများချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့မုံရွာအမြင့်လည်းပင်မတပိတ်စစ်ကြောင်းအကြမ်းစစ်အာဏာရှင်တော်လည်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။လောင်းလုံးမှာလည်းဆင်အာဏာရှင်ဖြုတ်ကြိုက်ချီတဲ့တပိတ်မှုတွေအောင်မြင်ခဲ့ပါတယ်။ရန်ကုန်ဗဟန်ရှိပောက်ကန်တို့မှာဘုံဒီပောက်ခွဲခဲ့တယ်လို့တွန်တင်းနဲ့လိုင်းတားရမှာရန်အိမ်မှုတူအကြမ်းမတ်စစ်ကောင်စီစစ်တပ်နဲ့ပူးပေါင်းပြီးဆောင်ရွက်နေမှုတူအသက်ခံရလို့လည်းသိရပါတယ်ခင်ဗျာ။ကင်းနီပြည်နယ်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းမတ်စစ်ကောင်စီတပ်မ66မှာတပ်သားကျော်မျိုးမင်းကင်းနီပြည်နယ်ပြည်သူ့ရင်ခွင်ထဲမှာခိုးလုံလာပါတယ်။အမျိုးသားညီညွတ်ရေးအစိုးရအလုသမဝန်ကြီးဌာနကဦးဆောင်ပြီးတော့မှဒီကမ္ဘာလုံးဆိုင်ရာကျင်းပတဲ့ကမ္ဘာအလုသမနေ့မေဒီအထိမ်းအမှတ်အခမ်းအနားပြုလုပ်ခြင်းအစီအစဉ်တွေလည်းအောင်မြင်ခဲ့ပါတယ်ခင်ဗျာ။NLD အမိတုံးပြီးတော့မှနိုင်ငံတကာအဖွဲ့များတာယုံများကိုဆက်သွယ်ခြင်းများမတက်ဆိုင်တာတွေနောက်တရားမဝင်စစ်ကောင်စီကနိုင်ငံထွက်ပေါက်အဖြစ်ယူကောက်ပွဲလုပ်ရန်ကြိုးပမ်းနေတယ်လို့လည်း NLD ကဒါထုတ်ပြန်ထားပါတယ်။နိုင်ငံကြီးမှအကြမ်းစစ်ကောင်စီကထွက်ပေါက်ပိတ်သွားတာကြားပြီးသူထွက်ပေါက်ပိတ်သွားတဲ့အခါမှာသူယူကောက်ပွဲပြန်လုပ်မယ်လို့အဲ့တော့ဒီပွဲကအတိရဲ့အတိုင်းပဲအကြမ်းစစ်ကောင်စီထွက်ပေါက်ပိတ်လို့သူလုပ်တာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့အားလုံးကအဆအဆအရာသတိထားပါလို့ကျွန်တော်ပြောချင်ပါတယ်။ရန်ကုန်မှာကတော့တက်ပြက်နေပြီးဟေကျွတ်ကျော်တန်နေတဲ့သူအကြမ်းမစစ်ကောင်စီမင်းအောင်လှိုင်ပုံကိုချနိုင်ပြီးခြေတဲ့ဆန္ဒပြမှုသူပိတ်ဒီအောင်မြင်ခဲ့ပါတယ်အကြမ်းမစစ်ကောင်စီဦးဆောင်နေတဲ့အကြမ်းမစစ်ကောင်စီရဲ့တက်တွင်းတက်စခန်းဒီမှာခုခံစစ်အတွက်ဂျူတင်ပြင်ဆင်ကြောက်ဖို့အတွက်ညွှန်ကြားချက်80နဲ့တစ်ချက်ထုတ်ပြန်ပါတယ်သူကလေထုတ်ပန်းထုတ်ပြန်တော့တာသူတို့မှဘာမှလုပ်လို့မရတော့ဘူးเนาะအကြမ်းမစစ်ကောင်စီတွေကជីတောင်လူဦးကြံတဲ့အထီးတဲ့စခန်းမကြောက်ခုခံရအမိတ်ပေးသလိုထိုင်းစစ်စခန်းနဲ့UWSA ဝတ်တပ်ဖွဲ့စခန်းတွေကိုမြေပုံထုတ်ပြန်ပြင်ထားဖို့ညွှန်ကြားထားရည်လုပ်တယ်လို့တော့သိရပါတယ်။ဒါပေမဲ့ဘလို့ပဲလို့သူတို့တွေအားလုံးကတက်ပြတ်နေပြီလေနော်။အကြမ်းမတ်စစ်ကောင်စီမင်းအောင်လှိုင်ညွှန်ကြားချက်ရမန္တလေးတိုင်းတာစီမြို့မှာပြည်သူ့လုံခြုံရေးအမိခံအဖွဲ့ဝင်969ဦးစုဆောင်းနေလို့လည်းသိရပါတယ်။ဘလို့ပဲဖြစ်ဖြစ်သူတို့ဒီလိုစုဆောင်းနေဆိုတာပြူစောတိအဖွဲ့တွေအမျိုးတုံးသွားလို့ဖြစ်တယ်။နော်။ပြူစောတိအဖွဲ့တွေကအမျိုးတုံးသွားပြီနော်။ဒီအကြမ်းမတ်စစ်ကောင်စီအဖွဲ့တွေဒီဒီကျွန်တော်နေတိုင်းတရားဝန်ကျင်ကတည်ဆုံနေတယ်เนาะတရားဝန်ကျင်ကတည်ဆုံနေတယ်ကျေးဇူးတင်ပါတယ်
เจ้าบิวาปิดตัวเนี่ยฉันเราอะคูดีอะคูดีดีล้านเนี่ยสรุปเช่นนั้นน่าละชีบ่ฉันเราดีเกณฑ์ดีด้านเนี่ยประทับไปแล้วมาแต่แกอิมแตงกูทุ่งเนี่ยนัสมาเสียวนัสมาบ่เนาะนัสมาเลยเหนียวชีว่าเลยนัสมาเลยเหนียวกูฉันเราดันน่าละชีอะคูสรุปเช่นเนี่ยตัวชีกูฉันเราตัวรู้อะไรงูจีบ่เนาะตลาดตัวมุกเจ้ากูฉันเราปูมาเลยฉันเราปูบีบีทาบีบีเชื่อไปเนี่ยแล้วทุกคนฉันเราเออนอกทุกเลยจันโรจีเนี่ยบาลีนอกทุกอาจารย์ดีสักขันทุกบ่เนาะตู้ไอ้สักขันทุกจันโรดีนี่ที่มีมามีดาวสูงเนี่ยนายทบายบ่เนาะจันโรสันเซไอลูบอดวยชีวาเลยสันเซไอสุรสันเตไอกูจันโรกาลีดองจันโรวินเชนจ้าบ่ไหมไอ้รสันอาเซไอชีเซไอสุรเอขาจันโรจันโรดีเอองาลาวายอัตโตบ่เนาะงาลาวายอัตโตกูจันโรสันอาเยนี่นอกสงทาบีบ่าบาปิโลเอสุรဒီလားလေမှာတခါကျွန်တော်တို့ကဒီဆန်ပြတ်သွားတတ်တယ်လားလေမှာတခါပြတ်တယ်ဒီရက်20လောက်မှာတခါပြတ်တတ်တယ်အဲ့တော့ကျွန်တော်တို့ကဆန်က18 18ဆိုတော့အလူရှင်10ရောက်အလူရှိပါတယ်အဲ့တော့အလူရှင်10ရောက်အလူရှိပါတယ်လူအပ်တဲ့လူကလည်းဒဲကိုသူရေးထားတာသူဘာလူအပ်တယ်လဲဆိုတာအဲ့တော့ဒီကျွန်တော်တို့အခုဒီထောက်ပံ့တဲ့လူတွေကလေကျွန်တော်တို့မျက်စိအရှိမပဲတကယ်အလုပ်ကြိုးစားနေတဲ့လူတွေဖြစ်တယ်တယောက်ဆိုလို့ရှိရင်အဲ့လိုပဲตัวซีตั้วไล่ซีตั้วได้สรุปคําละอะอะမျိုးသမီးပဲအင်မတန်တော်ပါတယ်ซีตั้วတဲ့အမျိုးသမီးอ่ะသူကိုယ်တိုင်အမျိုးသူซีตั้วတယ်သူကိုယ်တိုင်အသက်အန္တရာယ်တွေကိုရင်းပြီးသူอ่ะซีตั้วဝဲတာซีตั้วဝဲတော့သူလိုအချက်လေးတွေသူอ่ะပြောပြတာအဲ့တော့သူอ่ะစံနဲ့ပတ်သက်ပြီးလိုအချက်ကိုသူอ่ะပေါ်တင်ပဲပြောလာတယ်အဲ့တော့ကျွန်တော်နေတဲ့မြန်မာအတိုင်းဝိုင်းကအများကြီးတော့မဟုတ်ပါဘူးစံဆယ်အိတ်ပေါ့เนาะတလောက်စံဆယ်အိတ်ကျွန်တော်တို့လူဖို့အတွက်ကိုကျွန်တော်တို့ဒါ planning ချထားတယ်အတနေရပါတော့တနေရမှာကျတော့ကျွန်တော်ဆီယာမာလေးနှစ်ယောက်ပူနာပြုဆီယာမာလေးနှစ်ယောက်ရှေ့တန်းစစ်မျက်နှာပြင်မှာအင်တန်နေရာပြင်းတဲ့နေရာမှာတောင်ဝန်ထမ်းဆောင်နေတဲ့နက်စမာလေးနှစ်ယောက်ရှိတယ်သူတို့လည်းကျွန်တော်တို့ကလာတိုင်းပုံမှန်ကြည့်သွားမယ်ပြီးလို့ရှိရင်အခုစန်တက်အိတ်ကို3000ခွဲမှ4000ရှိပါတယ်အဲ့တော့ကျွန်တော်တို့အတယောက်တည်းပဲစန်ဆယ်အိတ်လူချင်းတယ်ဆိုလို့ရှိရင်လည်းလာလူပါဟုတ်ပြီလားတယောက်တည်းပဲစန်ဆယ်အိတ်လူချင်းတယ်ဆိုလို့ရှိရင်လည်းလာလူလို့ရတယ်အဲ့ကျွန်တော်ကကျွန်တော်အဲ့မဲ့ကျွန်တော်ပြောပြမှာနော်လာတိုင်းလူကိုပြောနေတာကျွန်တော်အခုပြောနေတဲ့စကားဟို commit ပေးနိုင်မှာလာပြီးတော့မှာကျွန်တော်တို့ list ပေးစီခြင်းတယ်ဘာကြောင့်လဲဆိုတော့လာတိုင်းလူဖို့ကျွန်တော်ပြောခြင်းတာလာတိုင်းဘာကြောင့်ဆိုတော့ကျွန်တော်ဒီဆီယာမလေးနှစ်ယောက်ဆိုလို့ရှင်လဲကျွန်တော်တခါလဲပြောထားပြီးသားလာကုန်တာနဲ့မပူနဲ့ကျွန်တော်တခါလဲဆီယာမတို့အတွက်ကိုကျွန်တော်တို့ supporting လုပ်ပေးမယ်လို့တခါလဲအာမခံပြီးသားကျွန်တော်ရှိမှသူတို့ဟိုကပို့လာပြီးအတိမတ်ပြုတ်လေးပို့လာတယ်နော်ကျွန်တော်တရားနေတဲ့မြန်မာမိသားစုတွေမိသားစုအဖွဲ့များဆိုတော့ကျွန်တော်အဲ့လိုမျိုးသူတို့လှုပ်ထားတယ်အဲ့တော့ဆီယာမာလေးနှစ်ယောက်စီကိုရောက်သွားပြီအဲ့အတွက်ကိုလည်းဝမ်းဝမ်းပြီးတော့မှဖြည့်ဆည်းပေးကြတယ်ပြကြောင်ကျေးဇူးတင်တယ်အခုကနောက်ထပ်အမားတယောက်ပေါ့အမားတယောက်ကသူကဟိုးတော်လိုင်းစကြရပါလေဒီနေ့ဒီချိန်ဒီသူကအဲထမင်းချက်တယ်ဟင်းချက်တယ်နော်ပြီးလို့ရှိရင်ဒီမိန်ကလေးတွေပေါ့နော်ဒီကျွန်တော်တို့ဒီတော်လိုင်းတက်သားကြီးတဲမှာမိန်ကလေးတွေပါတယ်မိန်ကလေးတွေအတွက်ဆိုလို့ရှိရင်လည်းသူကဟိုးအောက်ခြေသိမ်းရတာသူအကုန်လုပ်ပေးတာအတက်ကလည်းသူကအတက်ကသူက40ကျော်ပြီဒါပေမဲ့အဲ့ဒီအမအင်မတန်အားကိုးရတယ်ဒီနေ့ဒီချိန်ထိနော်သူအင်မတန်အားကိုးရတဲ့လူတယောက်ကလည်းစကားစရည်ဖန်ဆီးခြင်းကိုခံရတဲ့ခါကျတော့သူကိုယ်တိုင်ပဲအဆဆအရာရောသူကိုယ်တိုင်ကြိုးစားတယ်သူကိုယ်တိုင်အလုပ်လုပ်တယ်အခုဆိုလို့ရှိရင်လည်းအဲဒါသူကအခုသူကိုယ်တိုင်ပဲချက်ပြုတ်နေတာအဲ့တော့ကျွန်တော်တို့ကစံစဲအိတ်တက်ကတ်ထားမယ်နော်ဆန်ဆယ်အိတ်ဆိုတော့ကျွန်တော်ဒီ15ရက်နေနောက်ဆုံးပေါ့နော်15ရက်နေနောက်ဆုံး15ရက်နေနောက်ဆုံးပေါ့စံတအိတ်ကို3000ခွဲမှာ4000လေးရှိပါတယ်အဲ့တော့တယောက်တည်းလှူနိုင်တဲ့သူကတယောက်တည်းလှူလို့ရပါတယ်1000တန်းနိုင်တဲ့သူက1000 2000တန်းနိုင်တဲ့သူက2000လှူလို့ရပါတယ်15ရက်နေနောက်ဆုံး15ရက်နေပေါ့နော်ဒီ9လပိုင်း15ရက်နေနောက်ဆုံးဘာကြောင့်လဲဆိုတော့လကုံလအလယ်မှာလအလယ်မှာတခါစံပြက်တယ်နောက်ပြီးမှဒီ20နဲ့25ငါးအဲ့ဂျာလေးမှလည်းတခါပြတ်တက်တယ်အဲ့တော့ကျွန်တော်တို့က15ရက်နေ့လောက်မှသူတို့ကိုဆန်ဆယ်အိတ်ပေးမယ်နော်ဆန်ဆယ်အိတ်ပေးမယ်ဆိုတော့အဲကကြောင့်15ရက်နေ့ဆိုတော့အချိန်ရတယ်အဲ့လွတ်လွတ်ပြင်ပေးမယ်အဲ့တော့ဒီဂျာရဲ့အထက်မှာကျွန်တော်တို့ကဟောပေါ့ကိုတက်နိုင်တလောက်ပေါ့နော်ဒါလာပြီးတော့လှူလို့ရပါတယ်ဟုတ်ပြီလားဆန်ဆယ်အိတ်အဲ့တော့300ရှိလာပြီဆီယာမာလေးနှစ်ယောက်ကိုတောင်းဝန်ယူမယ်နောက်လျှောက်တောင်းဝန်ယူသွားမယ်နော်လာတိုင်းကိုတောင်းဝန်ယူသွားမယ်ပြီးလို့ရှိရင်ဒီလိုမျိုးနောက်ွယ်ကလကအနောက်ကနေပြီးတော့မှတော်လိုင်းတက်သားတွေကိုကျွေးမွေးနေတယ်ပြုစုနေတယ်ထမင်းဟင်းချက်ပေးနေတဲ့အမားကိုကျွန်တော်က
မိတ္တမြတ်မမိသားစုကဆန်ဆဲအိတ်ဆောင်တောင်းယူမယ်ဟုတ်ပြီလားအဲ့တော့တပိုင်းတနိုင်လေးတွေပေါ့နော်တပိုင်းတနိုင်လေးတွေအဲ့တော့ကိုလှုပ်လို့ရတဲ့ဟာကိုလုပ်မယ်တစ္ဆာရှိရှိနဲ့လုပ်မယ်အမြဲတမ်းဗာလဲလာတိုင်းလာတိုင်းဆန်ဆဲအိတ်ငါတို့လည်းကျွန်တော်ပြောထားမှာပဲမိတ္တမြတ်မမိသားစုကလာတိုင်းလာတိုင်းဆန်ဆဲအိတ်ကျွန်တော် supporting လုပ်ပေးမယ်ပြီးပြီဟုတ်ပြီလားအဲ့တော့ဆန်ဆဲအိတ်ဆိုလို့ရှိရင်ဘယ်လောက်ကြာမလဲလုံးကျောင်းကျွန်တော်တို့၄တိန်၄တိန်ခွဲလောက်တော့ကြာမှာပေါ့နော်ဒါပေမဲ့၄တိန်၄တိန်ခွဲဆိုတဲ့ခါကျတော့ကျွန်တော်တယောက်ကိုနည်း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 စီကျွန်တော်တို့ဆုလိုက်လို့ရှင်တော့ဒါတလောက်ကိုဆန်ဆဲအိတ်ဆိုတော့နိုင်ပါတယ်အဲ့တော့ကျွန်တော်စဉ်းစားတယ်အိတ်30လဲကျွန်တော်တို့ဟိုမစဉ်းစားပါဘူးဆန်ဆဲအိတ်လောက်ကိုအဲ့တော့နေရာတွေကလည်းအများကြီးပေါ့နော်အများကြီးကိုကျွန်တော်တို့တောင်းမှာဆိုတော့အဲကျွန်တော်တို့ဒီတနေရာကိုကျွန်တော်တို့ဘာလုပ်ပေးလို့ရတယ်လဲလုပ်ပေးလို့ရတဲ့ဟာကိုကျွန်တော်လုပ်ပေးမယ်ဆန်ဆဲအိတ်ဆန်ဆဲအိတ်ဆိုတော့ဒါစိတ်ချမ်းသာတယ်လीเนาะလှုပ်ပြရတဲ့လူကလည်းစိတ်ချမ်းသာတယ်ဆိုတော့အဲ့တော့ဆန်ဆဲအိတ်ပါအဲ့တော့ကုသိုလ်ယူခြင်းနဲ့ကြွေးခြင်းနဲ့မွေးခြင်းနဲ့ဆိုတဲ့လူတွေလာပြီးတော့မှဆန်လှူလို့ရပါပြီเนาะကျောင်းငငယ်တော့ဆိုလို့ရှိရင်အဲ့လိုပဲကျူးကျော်ရက်ကွက်မှာရှိနေတဲ့ကလေးတွေကိုစာတော်တင်ပေးတဲ့အခါမှာကျူးကျော်ရက်ကွက်မှာရှိနေတဲ့ကလေးတွေကိုကျွန်တော်စာတော်တင်ပေးတယ်ကျွန်တော်ဟိုတော့15 16နှစ်တော့ပါလေကျူးကျော်ရောက်ကွမှာကျွန်တော်ကလေးတွေကိုစားသွားတဲ့နေကမှာကလေးတွေကအယောက်ပေါင်းက100ကျော်တယ်100ကျော်တယ်ဒါပေမဲ့စားတင်ပြီးလို့ရှိရင်ကလေးတွေကိုထမင်းကျွေးရတယ်အဲ့ဒီထမင်းကျွေးရတဲ့အရာကိုဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်နဲ့အတိအိမ်တွေအားလုံးရဲ့အိမ်ကိုကျွန်တော်ပေါ်တင်ဝင်သွားတာမရဘူးကဲကျူးကျော်တဲ့ရောက်ွက်ထဲမှာရှိနေတဲ့စားမတင်တော့ចောင်းပညာမတင်နိုင်တဲ့ကလေးတွေပေါ့နော်ចောင်းပညာမတင်နိုင်တဲ့ကလေးတွေကိုကျွန်တော်ကစားတင်ပေးမှာစာတင်ပေးပြီးလို့ရှိရင်ကျွန်တော်ကထမင်းကျွေးမှာထမင်းကျွေးမှာဆိုတော့ဆန်လေးအလှခံပါလေဆိုကျွန်တော်ပေါ်တင်တောင်းတာမရပါဘူးအားနဲ့ဆန်အကြီးတကားကြီးနဲ့အားနဲ့တချို့ကကျတော့ဆန်နှစ်ဘူးသုံးဘူးထည့်ပေးတယ်အဲ့လိုပဲဆန်နှစ်ဘူးသုံးဘူးလေးတွေကျွန်တော်ကစုထားတဲ့အခါကျတော့အဲ့ဒီကလေးလေးတွေပေါ့နော်ကျူးကျော်ရက်ွက်ထဲမှာဒီចောင်းစာပေးပညာမတင်ကြနိုင်တဲ့ကလေးတွေအားလုံးကိုကျွန်တော်ကစာအဲ့လိုပဲတစ်ပင်အောက်မှာကျွန်တော်ဖျားလေးခင်းလိုက်တယ်မွေးခင်းအိတ်လေးခင်းလိုက်တယ်ပြီးလို့ရှိရင်ကျွန်တော်စာတင်ပေးတယ်ပြန်အဲ့ကလေးရာလေးကျုပ်လေးငါးနှစ်ကြာတဲ့အခါမှာအဲ့ဒီကလေးတွေကအမလေးကိုပိုင်လုပ်ငန်းတွေတချို့ကဖြစ်ကုန်ပြီတလားအဲ့တော့ကိုစိုက်ခဲ့တဲ့အရာတွေအားလုံးကကိုပြန်မြင်ရတယ်နော်ပေါ့တည်တည်မလုံးနဲ့ပြန်မြင်ရတယ်ကျွန်တော်ကဒီကျူးကျော်ရက်ကွက်တဲ့ကလေးလေးတွေကလူတလုံးသူတလုံးမဖြစ်လာနိုင်ပါဘူးလို့ကျွန်တော်ကကျွန်တော်အဲ့လိုမျိုးသွားထင်လို့မရအဲ့ကျူးကျော်ရက်ွက်ထဲမှာရှိနေကလေးလေးကိုကျွန်တော်ကစာတင်ပေးလာတဲ့ခါကျတော့အခုအဲ့ဒီကလေးတွေကအမလေးကိုပိုင်အိမ်နဲ့ကိုပိုင်ဆိုင်နဲ့ကိုပိုင်ကုံစိုးဆိုင်နဲ့နော်တခါကျွန်တော်တို့ကတော့ရဲဆိုင်ငယ်ပြတ်သွားတာဆိုင်ငယ်ပြတ်သွားတော့ဆိုင်ငယ်တော့ပြင်တာဆိုင်ငယ်လည်းပြင်လည်းပြင်ပြီးတော့ဆိုင်ငယ်ပြင်ကားကိုမပေးပါနဲ့ဟာဘာဖြစ်လို့မပေးရမှာလဲဆိုမဟုတ်ပါဘူးတဲ့လွန်ခဲ့တဲ့9နှစ်လောက်တုန်းကတဲ့ဒါအကိုကကျွန်တော်တို့ရဲ့ကျူးကျော်ရက်ွက်မှာကျွန်တော်တို့ကိုစာလာတင်ပြီးတာပါတဲ့စာလာတင်ပြီးလားစာလာတင်ပြီးလာတာပေါ့နော်စာလာတင်ပြီးတဲ့အတွက်ကြောင့်ကျွန်တော်တော့မမှတ်မိဘူးဒီလားအကွေရဲ့ကျွန်တော်ကန်ကောင်းနေပြတဲ့လဲသွားအဲ့လိုမျိုးပြောတာကျွန်တော်တော့မေ့ပါဟာလားလားမင်းကအဲ့ရမင်းကလားဟုတ်တယ်တဲ့ကျွန်တော်ကန်ကောင်းနေပြတဲ့အကိုရဲ့ကျွန်တော်တို့အိမ်ကဒီထင်းတစ်ချက်အကတစ်ချက်ပဲရှိတာလေတဲ့ကျောင်းမသိဘူးဒါတော့မှတ်ထားတယ်သူတို့ရဲ့ဘဝကလေးတွေကတော့ငငယ်လေးတွေကတော့မှတ်ထားတယ်အဲ့ဒါအဲ့လိုမျိုးအဲ့တော့ကျွန်တော်တို့ရဲ့အားလုံးကနော်ကိုလှုပ်တဲ့အရာတွေအားလုံးကအချင်းကြီးမဖြစ်ပါဘူးတနေ့တစ်ချိန်မှာဒီအရာတွေအားလုံးကမတက်လာမှဖြစ်ပါတယ်အခုလဲကျွန်တော်ဒီ live ကိုမလွင့်ခင်မှာကျွန်တော်ကကြည့်လိုက်တာအဲ့အမရုပ်ကိုတော့နောက်မှကြည့်ပါရုပ်ကိုတော့နောက်မှကြည့်ပါတဲ့ตัวပြောได้เลยตุ๊ดๆสาง5แหละสาง5ตะไอ้กูแหละเนาะ3000กว่าแล้วต่อชื่ออ่ะเลยสู้ตูยีท่าอ่ะเออยินแน่มาหัวผิดดิแต่ว่าตู้เนี่ยไอ้เราสั่นเซไอ้กูดีหาโหเราอเมริกันเปียวตามไปกูก็หลุนไหนตลอดลาหลุไปเนาะเออเราดีโปรเจกต์ก็ดีสั่นเซไอ้ก็15ยะนี่เนาะ15ยะนี่เราส่งท้าไปแล้วมาถ้าเราหัวเลิกไปมั้ยเพราะฉะนั้น15ยะนี่มาสั่นเป็ดตัดเนาะอกูก็เลยตูก็หัวสรอกกูเลยอยากไปအဲ့တော့15အိမ်ဆန်ဆဲအိတ်ဆိုလို့ရှိရင်ကျောင်းဒီကြားထဲမှာသူတို့ကိုအဲ4အိတ်ဝယ်လဲ4အိတ်စာ5အိတ်ဝယ်လဲ5အိတ်စာအခုလာပြီးတော့မှလာပို့တဲ့ဟာတော့ကိုကျွန်တော်ပို့ထားလို့ရတယ်เนาะအဲ့တော့တစ္ဆာရှိရှိနဲ့ဟို
ရှိတယ်မှာရှောင်းနေတယ်စိတ်ကူးနေတယ်ဆရာမနှစ်ယောက်ကိုလည်းကျွန်တော်တို့တောင်းဝင်မယ်အခုဒီမှာနောက်ကွယ်မှာချက်ပြုတ်ပြီးနေတဲ့အမရဲ့စက်ဖို့ကြောင့်အတွက်ကိုလည်းကျွန်တော်တွေကဆန်ဆဲအိတ်ကိုလည်းကျွန်တော်တို့ကဒါတစ္ဆာရှိရှိနဲ့ပါဝင်ပေးမယ်နော်ဟုတ်ပြီလားဒါကိုရှိမှတကယ်အလုပ်လုပ်နေတဲ့အမဖြစ်တယ်ကိုရှိမှတကယ်သွားနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါလုပ်ပေးရဖြစ်ပါတယ်အဲ့တော့ဆန်ဆဲအိတ်ပါအများကြီးမဟုတ်ပါဘူးနော်အဲ့တော့ဆန်နဲ့ပတ်သက်ပြီးကျွန်တော်တွေအားလုံးကုသိုလ်ယူရအောင်နော်ဟုတ်ပြီလားကုသိုလ်ယူရအောင်အားလုံးပါဝင်ရအောင်နော်ဆန်ဆဲအိတ်ပါအဲကျေးဇူးတင်ပါတယ်အားလုံးဒီနေ့ညချမ်းမှာအားလုံးစိတ်အိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေနော်အဲကျွန်တော်တို့ရဲ့အားလုံးကဒီနေ့လည်းပြောမယ်နော်ပြောအခုဒီနောက်ပိုင်းမှာတကယ်လက်တွေ့အလုပ်လုပ်လာတဲ့ညီကောင်မောင်နှမတွေတစ္ဆာရှိရှိနဲ့ပေါ့နော်ဒီနေဦးတော်လိုင်းမှာတစ္ဆာရှိရှိနဲ့အလုပ်လုပ်လာတဲ့သူတွေကိုလည်းကျွန်တော်တို့ကနေတမြမှာမိသားစုတွေကတစ်ဖက်တစ်လမ်းနေပြီးတော့မှဓာတ်ရိုက်ကျွန်တော်တို့က supporting လုပ်သွားမယ်supporting လုပ်သွားမယ်စိတ်ထဲမှာပေါ့နော်ရှိတဲ့အဟာကို supporting လုပ်သွားမယ်ဒီအမားဆိုလို့ရှိရင်ဒီထမင်းဟင်းချက်တဲ့အမားဆိုလို့ရှိရင်မနေ့တနေ့မှာထမင်းဟင်းချက်နေရမှာမဟုတ်ဘူးဟိုးအဆကြဲကွာ तू ထမင်းချက်နေတာထမင်းချက်တယ်ပြီးရင်အဲ့အိုးရင်းနဲ့ तू ပျော်ပါးနေရပဲကြာစံကြော်လဲအဲ့ကြာစံကြော်တာဘယ်လိုလုပ်တယ်ဘာညာ तू အဲ့လိုပဲနောက်ပြမဒီကျွန်တော်တို့ဒီဟိုကလေးမလေးတွေပါသွားလေညီမငယ်တွေပါသွားတယ်ဆိုလို့ရှိရင် main လေးကိစ္စလေးတွေအားစခေါင်းလျှော်လေးတွေအားစ तू အကုန်ဝဲတာเนาะအဲ့ဒါလေးတွေအားစ तू မှရှင်းနေမြန် तू သူ့ကိုကြည့်လိုက်တော့ तू ကမိခင်ကြီးကြာနေရပဲ तू မှလေမိခင်ကြီးကြာနေပဲ तू အကုန်လုံးလမ်းလုံးနေအားအကုန်လုံး तू လှုပ်ပေးနေတာအဲ့ဒါလေးတွေဆိုတော့ကျွန်တော်အားစိတ်ထဲမှာကျွန်တော်အရန်ညွန့်နေအမှန်တမ်းပြောပြတာเนาะအဲ့အမရဲ့စေတနာမြတ်တာအဲ့တော့ तू ဆွနာ तू တင်ထားတယ်စံနဲ့ပတ်သက်ပြီးတင်ထားတယ်အဲ့တော့ကျွန်တော်စံပို့ပေးမယ်နော်စံပို့ပေးကြစို့ OK စံဆယ်အိတ်ပါကျွန်တော်တက်ကတခုထားထားတယ်သူ့ကိုလည်းဆက်သွယ်ပါမယ်စံဆယ်အိတ်နော်လာတိုင်းကိုကျွန်တော်စံဆယ်အိတ်ပို့သွားမှာဖြစ်ပါတယ်နော်လာတိုင်းဆိုတော့လာကုန်ပြီရတယ်15ရက်အတွင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ချိန်မယ်သူ့ကိုလည်းကျွန်တော်တက်ကတခုထားမယ်စံဆယ်အိတ်စံဆယ်အိတ်နဲ့တူနာပြဆရာမနှစ်ယောက်ကိုကျွန်တော်နေတဲ့မြန်မာကလာတိုင်းတောင်းဝင်ယူသွားမယ်နော်ဟုတ်ပြီလားအဲ့တော့အားလုံးစေတနာမိဘပြည်သူများအားလုံးပါဝင်လို့ရပါတယ်နော်โอเคကဲကျေးဇူးတင်ပါတယ်အဲ့တော့တချို့သောကိစ္စလေးတွေကနောက်ကွယ်ကလကမှာကြိုးစားနေတဲ့လူတွေကိုကျွန်တော်တို့က supporting လုပ်သွားတာအရင်တက်စာရှိရနော်ဆရာမလေးတယောက်ဆိုလို့ရှိရင် तू ကချက်ချင်းကျွန်တော်တို့ကိုပို့ပြီးတဲ့အခါမှာ तू ကလုံးဝကို तू ပို့ထားတဲ့ဟာဆိုလို့ရှိရင်ကျွန်တော်တကယ်ယူသိလေးစားပါတယ်ကျေးဇူးတင်တော့ချက်ချင်း तू ကပို့တယ်ကျေးဇူးတင်ကွန်ပျူမှတ်တမ်းတော်ကိုသူကပို့တယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ဝင်ကြီးဌာနလက်အောက်ရှိတွေ့တယ်နော်အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ဝင်ကြီးဌာနလက်အောက်ရှိပြည်သူ့ကကွယ်ရေးတပ်ဒီမော့ဆိုလူကဲ PDF အတွက်တဲ့လူငွေပစ္စည်းတို့ကိုလူလန်းပေးပါတော့လူရှင်များအားကျွန်တော်တို့ပြည်သူ့ကကွယ်တပ်ရင်းစီမှာကျေးဇူးတင်စွာလက်ခံရရှိပါတယ်ကျေးဇူးတင်ကွန်ပျူမှတ်တမ်းလာပြေကွန်ပျူအပါတယ်တဲ့နေ့တင်မိမှမိသားစုများပေါ့နော်ကျွန်တော်မနေ့ကတော့ပြောခဲ့တယ်လားစင်လှူဒန်းတာဖြစ်တဲ့အတွက်ကြောင့်ပုံသေးရေရှည်ကိုကျွန်တော်တို့ကလှူဒန်းဖို့အတွက်ကိုကျွန်တော်တို့ကပုံသေးတလားတလားကိုတသိန်းလှူထားပါတယ်ကျန်တဲ့နေရာတွေကိုလည်းကျွန်တော်တို့တစ္ဆာရှိတဲ့သူတွေကိုကျွန်တော်ကြည့်အောင်ပါပုံမှန်လှူသွားဖို့အတွက်ကိုလေနော်အဲ့တော့ဒီမှာအဲ့ဆီယမလေးကဆီယမလေးကအခုကျွန်တော်တို့ပို့ထားပေးထားတယ်ဗနာကြီးတာဝန်ခံပါတယ်လက်မှတ်တွေပါတယ်အကုန်လုံးပါတယ်အကုန်လုံးအတီးကြတယ်နောက်ထပ်ဆီယမလေးတယောက်ရှိသေးတယ်နောက်ထပ်ဆီယမလေးတယောက်ကလည်းသူကရှည်တန်းရောက်နေတယ်ရှည်တန်းရောက်နေတဲ့အခါကျတော့သူ့ကိုကျွန်တော်ပို့ထားပေးထားတယ်သူကြည့်တယ်ပြီးလို့ရှိရင်တော့လည်းသူထပ်ပို့ပေးလာလိမ့်မယ်အဲ့တော့သူကလည်းကျွန်တော်အမြဲ support ပေးလို့တဲ့ကျေးဇူးတင်ပါတယ်အဲဟိုတည့်ရတော့သူကစကားတဲ့သူတို့စာရီတော့ပို့ထားတယ်ဒါပေမဲ့ကျွန်တော်ကမပြန်သေးဘူးကျွန်တော်ကလာကုန်လို့ရှိရင်ပုံမှန်ကျွန်တော်လုပ်ပေးဖို့အတွက်ရှိတဲ့အတွက်ကြောင့်ကျွန်တော်လုပ်ပေးထားတာဖြစ်ပါတယ်အခုကနောက်ထပ်အမျိုးသမီးတယောက်ကိုကျွန်တော်တို့သူရဲ့ကောင်းအမျိုးသမီးတွေပေါ့နော်သူရဲ့ကောင်းအမျိုးသမီးတွေကိုကျွန်တော်တို့က supporting လုပ်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒါနောက်တဲ့တယောက်နောက်တဲ့တယောက်ဆိုလို့ရှိရင်နောက်ွယ်ကလကမှာထမင်းဟင်းချက်တဲ့အမကြီးနော်ထမင်းချက်တဲ့အမကြီးနော်ထမင်းချက်တဲ့အမကြီးအပြုံးမပြက်ဘူးအခက်ခဲတွေလည်းသူအမျိုးမျိုးရောက်တယ်တခါတလေကြောက်လို့ရှိရင်ဘုံနေဒန်နေကြားရဲမှာသူထမင်းချက်ရတယ်နော်ဒုက္ခတွေအကြက်တဲတွေပေါင်မြောင်များစွာကြားရဲမှာသူထမင်းချက်အဲ့ဒီအမလိုအပ်တဲ့စံကိုကျွန်တော်တို့ဒါပို့ပေးမှဖြစ်ပါတယ်နော်ဆန်ဆဲအိတ်တဲ့အိတ်ကို3000ကျွဲမှ4000ရှိပါတယ်အားလုံးကိုကြိုင်းနေတဲ့ရပါဝင်လို့ရပါတယ်
3000กว่า4000บ่หมอบกูอ่ะ1000ตันไหน1000เราอ่ะไอ้หลุสุหลุล่ะสรว่าดิ1000ตันไหน1000 2000ตันไหน2000 5000ตันไหน5000หลุโลยาบาเลยสรว่าจองပြောขึ้นมาดิเนาะอารมณ์เจซีติมาเลยကျွန်တော်ရဲ့ไลฟ์ကိုနားထောင်ပေးရတဲ့ကြောင့်ကျေးဇူးတင်ပါတယ်။ရေရှိဖြစ်တယ်เนาะရေရှိကျွန်တော်မျိုးစိဆိုက်အောင်ကျေးဇူးတင်ပါတယ်ဒီညไลฟ์ကိုဒီမှာရန်နာမှာဖြစ်ပါတယ်။ကဘာရဲမှာရှိနေတဲ့မိဘပြည်သူများအားလုံးကျေးဇူးတင်ပါတယ်။เนาะမြန်မာပြည်အရေးအကြီးနေတဲ့မိဘပြည်သူများကျေးဇူးတင်ပါတယ်။